မင်္ဂလာပါပြောကန်ဒီလုံးမှာကွန်ပျူတာကဟန်သွားလို့ကွန်ပျူတာကိုအစားဆုံးပြန်ပိတ်နေရလို့ကြာနေတယ်အားလုံးမင်္ဂလာပါဟိုဟောလီဒေးမူပါဟိုဒီပိုးလေးစင်းနေဖြစ်ပြီပေါ့အားလုံးမင်္ဂလာပါအားလုံးမင်္ဂလာပါဆော့ဆော့ရကအရာနိုးနေပါတယ်ပြောမလို့ကအရန်ပူလို့ကျွန်တော်ထင်တယ် UK မှာဒီနေ့အပူဆုံးပဲဖြစ်လိမ့်မယ်အိမ်ထဲမှာဘလို့မှနေလို့မရပူတာအူညနေလေးနည်းနည်းလေးနေစောင်းသွားလို့မိုးရွာမလားမပြောတာနည်းနည်းလေးပြန်သက်သာသွားတော်တော်ကိုပူတာဟာသူကမှအပူဆုံးနေပဲဖြစ်လဲမဲ့ဒီနေ့အတွက်လူရသည်အပူဆုံးမလူရသည်မဟုတ်ပါဘူးစောင်းဦးရောင်းနေရသည်ဦးသူကဖောက်ပြန်နေပြီအချိန်မမှန်တော့ပါဘူးဒီနေ့တော်တော်လေးကိုပူပါတယ်အဲ့တော့ကျွန်တော်တို့ကအပူငယ်မရင်ပါတဲ့ခါကျတော့မနေမသိထိုင်ပြီးအေးတာပြဿနာမရှိဘူးကျွန်တော်တို့အေးတာအနည်းငယ်နေလို့ရတယ်ပူမနေတတ်ဘူးကြည့်ကြရမှာမဟုတ်ပါဘူးဒါရာသီဥတုအပြောင်းလဲကြောက်တာဖြစ်သွားတာကိုပြောချင်တာမနေတတ်တော့ဘူးပေါ့နော်အဲဒါကြောင့်အမေရိကန်မှာလည်းပူနေရလို့ကြားရပါတယ်ရာသီဥတုဖောက်ပြန်နေတာပေါ့ဟိုတရားကတော့ချက်ပြုတ်နေပြီးတော့ကောအပူကြီးကြားမှာအကြီးချက်ပြုတ်နေကျွန်တော်တို့ကမိသားစုတွေနဲ့နေကြတာလေမိသားစုတွေအတိုင်းဝိုင်းနေနေကြတာမိသားစုတယုံစင်နေရှိကြတာအဲ့တော့အတိုင်းမြုံနေနေတဲ့လူဖွဲ့စည်းပေါ့ကျွန်တော်တို့အဲ့တော့ကိုမိသားစုရှိတယ်ကိုဖေမေရှိမယ်ကိုညီကိုမောင်နှမရှိမယ်ကိုရဲ့အိမ်တော်ဘက်တွေရှိမယ်သားသမီးတွေရှိမယ်ဒူဒူမတွေရှိမယ်ပေါ့နော်ဒါတွေအလုံးကမိသားစုဆွေမျိုးအတိုင်းဝိုင်းကြီးနေပြီ။ပြီးမှကိုမိသားစုကိုဆွေမျိုးကိုရက်ွက်ကိုမျိုးသားကိုကြောင်းကြောင်းနေပဲကိုကြောင်းပဲကလူကိုနိုင်ငံသားကိုကဘာသူကဘာသားပေါ့အဆင်ပြေသွားလား။အဲ့တော့ကဘာသူကဘာသားဆိုတဲ့အဆင်ရောက်သွားရင်တော့အမြင့်အဆင်တော်တော်မြင့်သွားပြီ။အဒီမိုကရေစီကအဲ့ဒီအထီးဆွဲတင်တာကျွန်တော်တို့လူသားတွေရဲ့ revolution အပြောင်းလဲခေါ်မှာပေါ့ကြီးခေတ်ကျွန်ခေတ်စနစ်ကနေစခဲ့တယ်ဒါကမ္ဘာသမိုင်းစတယ်ကကိုဦးမကိုခင်တာလीအဲ့တော့ကျွန်တော်တို့တဆင့်ချင်းသွားတာကိုမိပါရှိမယ်ကိုကြီးပြင်းလာတာလीညီကိုမောင်နှမရှိမယ်ပြီးတော့ဝမ်ဝဲတွေရှိမယ်အတော်တွေဦးလေးတွေသူတွေသူမတွေနောက်ပြီးတော့အဖိုးတွေအဖွားတွေပြီးမှကိုရဲ့စနီးမြားတွေကိုယ့်ရဲ့လင်းယောက်ျားတွေဒါကိုယ့်ရဲ့အိမ်တော်ဘက်ခေါ်တာပေါ့ပတ္တနာရှစ်ပေါ့ဘဝတွဲပေါ့ဘဝကျင်ပေါ့ပေါ့ပြီးတော့ကိုယ့်ရဲ့ကိုယ်ပိုင်သားသမီးတွေရဲ့ကိုယ့်ရဲ့ညီကိုမောင်နှမရဲ့သူတွေသူသားတွေသူတို့မတွေရဲ့အဲ AI မှာတစင်းနဲ့အဖိုးတွေအဖွားတွေမိတွေမြစ်တွေဒါဒီလိုအဖွဲ့ပေါ့အဲ့ဒီအနေမှာတကကိုယ့်ရက်ွက်သားပေါ့ကိုရဲ့ကြောင်းပေါ့ဒီကြောင်းသားကိုကိုယ့်ကြောင်းအတွက်ပေါ့မဆက်မှုတက်ကူတို့ကြောင်းချင်းစီဆရာအောင်စီတက်ကူကြောင်းချင်းတာမျိုးပေါ့စိန်ဘောကြောင်းသားချင်းချင်းအကကိုရက်ွက်သားကိုမျိုးနယ်သားကိုဒေသသားကိုနိုင်ငံသားအလုံးကမခံဘူးပဲလေကိုနိုင်ငံသားတိမခံဘူးဒီတော့အဲ့ဒီအဆင်မှာကဘာသူကဘာကိုအာရှသားဒေသဆိုင်ရာအာရှမှာတကအရှိအာရှအရှိတောင်အာရှသားအာဆီယံပေါ့ပြီးရမှာအာရှသားပြီးမှာကိုရဲ့ကဘာသူကဘာသားအဲ့အမျိုးကိုကျွန်တော်တို့ကဆွဲတင်လာတာအဲ့တော့ဒီမိုကရေစီရဲ့ဂိတ်ဆုံးကအိမ်မှာသဆုံးတာကဘာသူကဘာသားအစင်တွေကိုဆွဲတင်သွားတာအဲ့တော့အားလုံးက
ကိုလိုပဲကဘာသူကသာဒါလူသားလို့ဖြစ်မြင်သွားတာသူလည်းဒီခွင့်ရရတဲ့နဲ့ငါလည်းဒီခွင့်ရရတဲ့နဲ့ပေါ့အမေရိကန်နိုင်ငံမှာ Republican Party ရဲ့သမ္မတလောင်းတယောက်ထဲမှာအိန္ဒိယနယ်ဘွားတယောက်ပါပါလိမ့်သူနာမည်ကတမျိုးလေးပဲတနေ့တခါကအင်္ဂလိပ်ကိုလိုနီလောက်ခဲ့တယ်ဘသူ့ကိုလောက်ခဲ့တယ်အိန္ဒိယကိုလောက်ခဲ့တယ်အဲ့ဒီသူတို့ကိုကိုလိုနီလောက်ထားတဲ့အိန္ဒိယသားတွေကယနေ့သူတို့ကိုလိုနီအလုတ်ခံခဲ့ရတယ်အင်္ဂလိပ်နိုင်ငံအင်္ဂလန်နိုင်ငံမှာခေါင်းဆောင်လာဖြစ်နေတယ်ဘသူလဲမဆာရီရှိဆုနဲ့ဒါမဲ့သူကတော့အင်္ဂလန်မှာမွေးတယ်ဒါမဲ့အိန္ဒိယပဲကိုသူကသူလည်းအိန္ဒိယလိုပဲသူပြောတယ်သူဇနီးကကြတော့အိန္ဒိယမှာမွေးတယ်အိန္ဒိယယနေ့ထိကိုအင်္ဂလိပ်နိုင်ငံသားမခံယူထားဘူးအိန္ဒိယနိုင်ငံသားပဲဖြစ်တယ်အဲ့တော့တနေ့တစ်ချိန်ကတမိုင်းကြောင်းနဲ့ချီပြီးအင်္ဂလိပ်တွေကနှစ်ပေါင်းရာနဲ့ချီပြီးအိန္ဒိယနိုင်ငံကိုကိုလိုနီလုပ်တာပြီးတခင်တွေလုပ်ခဲ့ပြီးတော့အိန္ဒိယတွေကိုကျွန်းတပွဲဆက်ဆံခဲ့တဲ့အနေထားကနေဒီနေ့ဘူးရပြီတဲ့ဒီနေ့အဲ့ဒီအိန္ဒိယနိုင်ငံသူနဲ့သူ့ရဲ့အိန္ဒိယနယ်ဘွားဒါမဲ့ဗြိတိရှ်စီတီဇင်က UK နိုင်ငံကိုကိုစားပြုပြီးတော့ G20 အစည်းအဝေးပွဲကိုအိန္ဒိယနိုင်ငံကိုပြန်ရောက်လာတဲ့အခါမှာသူတို့ဘလောက်ထိပီတိတွေဖြစ်ကြမလဲဆိုတာကျွန်တော်တို့စဉ်းစားကြည့်တာ ਨੇ ပေါ့ကျွန်တော်တို့ဝန်ကြီးချုပ်မစ္စရီရှိဆုနဲ့ကလည်းပြောတယ်သူဒီဘင်္ဂလိုမှာအခုတို့ G20 လောက်တဲ့ဘင်္ဂလိုကိုသူသွားမယ်ဘင်္ဂလိုမှာသူအိမ်တောင်ကြရတယ်ဘင်္ဂလိုမှာပဲသူမင်္ဂလာဆောင်တွေလုပ်တယ်သူမျိုးသမီးအေးဒီယာသူကလေးတွေလည်းဒယ်လီမှာပဲမွေးတယ်အခုတရှိသူကလေးတွေအခုဒီညနေသူရောက်လာရင်ဘင်္ဂလိုမှာရှိတဲ့အိန္ဒိယစားသောက်ဆိုင်တွေသွားစားမယ်ဆိုပြီးဂုံယူဝင်ကြွားစွာနဲ့ပြောနေကြတယ်အချင်းကကိုကိုကိုလိုနီလုတ်ခဲ့တဲ့အဲ့ဒီအင်္ဂလိပ်ပြည်ရှင်မင်းဒီယာကြီးရဲ့နိုင်ငံကအစိုးရဝန်ကြီးချုပ်ဟာကိုနိုင်ငံသားဖြစ်နေတယ်မှန်တယ်သူကတော့ကိုຫນွယ်ဘွားအိန္ဒိယຫນွယ်ဘွားမှန်တယ်သူမိန်းမကအိန္ဒိယနိုင်ငံသားပဲရှိတယ်ဗျာအဲ့တော့ကဘာကြီးရဲ့စဉ်းစားပုံတွေတွေးခေါ်ပုံတွေကကျွန်တော်ကတင်ပြသွားတဲ့အဆင့်တွေပေါ့ကိုလူမျိုးကိုလူမျိုးကိုလူမျိုးကိုမိသားစုကိုရဲ့ကောသားကိုမျိုးနယ်သားကိုနိုင်ငံသားကနေကိုပြည်နယ်သားကိုလူမျိုးပေါ့ကရင်လူမျိုးရှမ်းလူမျိုးပြောကြတာအဲ့ကနေမှအခုကကမ္ဘာနိုင်ငံသားအဆင့်ကိုဆွဲတင်သွားပြီဒါကြောင့် UK နိုင်ငံမှာဘယ်သူမှမဆာရီရှိစုတဲ့လို့လင်မယားဟာနိုင်ငံသားလို့မသတ်မဟုတ်သူနိုင်ငံသားပဲလူသားလို့ပဲမြင်တာဒါကြောင့်လူသားကိုသူ့ကိုအုပ်ချုပ်ဝင်ပေးထားတာအဲ့ဒါကျွန်တော်တို့သွားကျင်တဲ့ဒီမိုကရေစီရဲ့အဆုံးကျွန်တော်ပြောတယ်နိုင်ပါမယ်လူသားတိုင်းလူသားတိုင်းကိုကမ္ဘာနိုင်ငံသူနိုင်ငံသား globalization အမြင်နဲ့မြင်လိုက်ပြီးဆိုရင်ကျွန်တော်တို့ဒီမိုကရေစီကျင့်စဉ်ကိုကျင့်လို့ရပြီကျွန်တော်တို့မှာကိုချင်းစာတရားတွေပေါ်လာပြီဒါကြောင့်သူတို့နိုင်ငံကိုရောက်လာတဲ့သူတို့ရဲ့ညီကိုမောင်နှမဖြစ်တဲ့တခြားကမ္ဘာနိုင်ငံသားတွေဒုက္ခရောက်လာပြီးဆင်းရဲပြီးအခက်အခဲမျိုးစုံနဲ့ရောက်လာတဲ့လူတွေကိုသူတို့နိုင်ငံကစောက်ရှောက်ရမယ်ဥပဒေအရစောက်ရှောက်ခွင့်ပေးရမယ်အစိုးရကနေစရာပေးရမယ်စားစရာပေးရမယ်အခွင့်အရေးတွေပေးရမယ်ဆိုတာကိုလွန်လွန်လားလားကိုလက်ခံလာတယ်။ဘာကြောင့်လဲ။သူတို့ရဲ့စိတ်ဓာတ်ကြီးဒါဒီလေသူကမ္ဘာသူကမ္ဘာသားသူ့ရဲ့ညီကိုမောင်နှမလို့သူကသတ်မှတ်ထားလိုက်တယ်။ပြောချင်တာအဲ့လိုသတ်မှတ်မှုတည်းမှာမျိုးမပါဘူးဘာသာကိုယ်ွယ်ရမပါဘူးအသားရောင်မပါဘူးလူသားအနေနဲ့ကဘာသူကဘာသားအစ်စ်အမြင့်ကိုကျွန်တော်တို့ဒီမိုဒီစနစ်ကြီးကတွေးခေါ်ပြီးအပေါ်တင်လာတာအာနာရှင်စနစ်နဲ့ကွန်မြူနစ်စနစ်ကကြတော့အဲ့ဒီကဘာသူကဘာသားအစ်စ်ကနေသူအောက်ကိုဆွဲချပြီးတော့ငါလူမျိုးငါဘာသာငါသာသနာငါမငါငါတရုတ်မတရုတ်ငါရုရှားမရုရှားဆိုတဲ့အတွေးကိုဆွဲချသွားတာအဲ့ဒါဒီမိုဒီစနစ်နဲ့အနာရှင်စနစ်ရဲ့
တရားတလန်ပြန်တန်တလန်လုံးဝဆန့်ကျင်ဘက်သဘောတရားပဲအဲ့လိုအာဏာရှင်အတွေးခေါ်ရှိတဲ့နိုင်ငံတွေမှာဘလို့မှဒီနိုင်ငံသားသားလို့သူတို့သတ်မှတ်ထားတဲ့မဆာရီရှိဆုနဲ့နိုင်ငံသားသားအစ်စ်ဖြစ်တဲ့သူ့ရဲ့အမျိုးသမီးအိန္ဒိယနိုင်ငံသားကဘလို့မှသူတို့ခေါင်းဆောင်ပေးဖို့ဘလို့မှသူတို့လက်မခံနိုင်ဘူးနီးမျိုးစုံနဲ့ကန့်ကွက်မှာအဲ့ဒါကအဲ့လိုမျိုးဖြစ်သွားအောင်ကျွန်တော်တို့ကဘာနဲ့ပြောင်းလဲလိုက်သလဲစနစ်နဲ့ပြောင်းတာချက်ချင်းပြောင်းလဲသလားဘယ်ဟုတ်မလဲတဖြည်းဖြည်းပြောင်းလာတာပေါ့လွန်ခဲ့တဲ့အနှစ်တရာကမဆာရီရှိဆုနဲ့လိုအိန္ဒိယလူမျိုးကို UK ကခေါင်းဆောင်ဘယ်တင်ပါမလဲသူစနီအိန္ဒိယနိုင်ငံသားအစ်စ်ကြီးကိုသူတို့နိုင်ငံရဲ့ First Lady ဘယ်အဖြစ်ခံပါမလဲစနစ်ကပြောင်းလာတာအဲ့ဒီစနစ်ကိုဘာနဲ့ထိန်းចောင်းလာသလဲဥပဒေနဲ့ထိန်းចောင်းလာတာလူတွေကို generation by generation မျိုးဆက်ပိုင်မျိုးဆက်တဖြည်းဖြည်းချင်းကျွန်တော်ဒီမိုကရေစီစနစ်ကဆွဲခေါ်လာတာဆွဲခေါ်လာပြီး globalization ဆိုတာ ਨੇ ကမ္ဘာ corporation ကြီးတွေဖွင့်ပြီးတော့အဲ့လိုဆွဲခေါ်လာတဲ့အခါမှာကမ္ဘာကြီးကအဲ့ဒီအဆင့်တီကိုတက်လန်းလာတော့မယ်အချိန်ခဏတည်းအာနာရှင်ဖြစ်တဲ့တရုတ် ਨੇ အာနာရှင်ဖြစ်တဲ့ရုရှားကခဏတော့ကျွန်တော်ပြောသလိုသူတို့ရဲ့အမြင်ချင်းနဲ့အမျိုးဘာသာသာသနာလူမျိုးစွဲကိုဆွဲချတာအဲ့ဒီပဋိပက္ခဒီယနေ့ကဘာပေါ်မှာဖြစ်နေတာဒါကြောင့်ကုလသမဂ္ဂမှာ one family မိသားစုတစုတည်းမဖြစ်နိုင်တော့ဘူးလို့ကုလသမဂ္ဂအတွင်းသူချုပ်ကပြောနေတာကျွန်တော်တို့တည်ဆောက်ထားတဲ့ကဘာသူကဘာသားဆိုတဲ့အတွေးခေါ်နဲ့ globalization ကြီးကိုအာနာရှင်ပူတင်နဲ့အာနာရှင်ချီစင်းပင်တို့ကဆွဲချနေတာညာအဲ့ဒါကိုဟိုမရောက်ဒီမရောက်မြန်မာနိုင်ငံကအာနာရှင်တွေကိုရီးယားအာနာရှင်တွေ global south ဆိုတဲ့နိုင်ငံတွေအဲ့ဒီ global south မှာကြီးလိုက်အခုအာနာရှင်တွေကြီးပဲအာဖရိကကအာနာရှင်နိုင်ငံတွေသူတို့အာနာရှင်ဖြစ်လို့သူတို့နိုင်ငံမှာသူတို့မတရားလုပ်လို့သူတို့ရဲ့အုပ်ချုပ်မှုစီမံချက်အမျိုးအဒီအလွဲမှားတွေကြောင့်သူတို့တိုင်းပြည်စီးရနေတာကိုပဲခဏတုန်းကကဘာသူကဘာသားအဆင့်ကိုဆွဲတင်လာတဲ့ဒီပိုစီစနစ်ကပဲမတရားလုပ်လို့ပြောတာသူတို့အဖြစ်ကိုသူတို့မြင်ကြတာယူယူလေးပဲမြင်ကြည့်ပါတချိန်တုန်းကကိုလိုနီလောက်ခဲ့တယ်ကိုကိုလာပြီးကျုံလောက်ခဲ့တယ်ကိုတော့ကိုတခင်လို့နေခဲ့တယ်အဲ့ဒီအဖြူကြီးအပေါ်မှာဒီနေ့အိန္ဒိယနိုင်ငံသူနဲ့အိန္ဒိယနွယ်ဘွားကခေါင်းဆောင်လုပ်နေတယ်အဲ့ဒီခေါင်းဆောင်လုပ်ပြီးအဲ့ဒီနိုင်ငံ UK နိုင်ငံကိုစားပြုကပ G20 အစည်းအဝေးဝဲကို UK နိုင်ငံကိုစားပြု UK လိမ်ပြန်ကြီး Union Jack လန်ကြီးဆိုက်လာတဲ့အခါမှာအိန္ဒိယနိုင်ငံကဝန်ကြီးချုပ်တွေကြိုဆိုတဲ့အချိန်မှာသူတို့အိန္ဒိယနိုင်ငံသားကြီးဆင်လာတာဗျာအဲ့ဒါဒီမိုကရေစီပဲဒါပေမဲ့အဲ့ဒီအဆင့်ကိုရောက်ဖို့အတွက်ကျွန်တော်တို့ဒီဂျားထဲမှာအတိုက်ခတ်နေလာဦးပါပဲဒါပြီးတော့ကျွန်တော်တို့ဒီ policy မကျင့်ရဘူးကျွန်တော်တို့ဒီဥပဒေတွေအတိအကျပြဋ္ဌာန်းမှုတွေမရှိဘူးသူ့တာဝန်ကိုတာဝန်တေချာခွဲခြားခြင်းမရှိတဲ့အခါကျတော့အခုကရှုပ်ထွေးနေတဲ့ကာလဖြစ်တဲ့အတွက်လက်ညှိုးထိုးကြတယ်အငင်းပွားကြတယ် NUG သုံးမကြဘူးသူကသုံးမကြဘူးအာမင်းတို့ကငါတို့နိုင်ငံမှာမတရားလာပြုတ်တယ်ငါတို့စကိုင်းကဘာဖြစ်တယ်ငါတို့မကူရကဘာဖြစ်တယ်ကရင်ကဘာဖြစ်တယ်ဖြစ်နေဦးမှာဒါပေမဲ့ဒီစနစ်ကိုဒါကျွန်တော်တို့ချိန်လိုက်ဒီနေ့အိန္ဒိယနိုင်ငံမှာ UK နိုင်ငံမှာအိန္ဒိယတွေအုပ်ချုပ်လို့ရတယ်လို့အမေရိကမှာလူမဲတွေအုပ်ချုပ်လို့ရတယ်လို့အမေရိကမှာဒုတိယသမ္မတအိန္ဒိယနယ်ဘွားတွေဖြစ်တယ်လို့အခုလေ Republican Party ကသမ္မတလောင်းမှာအိန္ဒိယနယ်ဘွားတယောက်ပါလာပြန်ပြီသူက American citizen အမေရိကမှာမွေးထားတာပေါ့နော်အမေရိကမှာမွေးတာပေါ့အမေရိကကိုရွှေ့ပြောင်းထားတာမွေးထားတယ်ထင်တယ်မွေးထားတာအမေရိကမှာမွေးထားတာတယောက်သူသမ္မတလို့လူရတာအမေရိကမှာမွေးထားတဲ့ဘီလီယံနာတစ်ထည်တော့ဒါကြောင့်ကျွန်တော်တို့ကနိုင်ငံကိုအကျိုးမျှော်ရေးဒီမိုကရေစီကိုမျှော်ကွေးရေးကျွန်တော်တို့ဒီတိုက်ပွဲတွေကိုအသက်ပေးပြီးတိုက်နေကြတာဒုက္ခခံပြီးတိုက်နေကြတာအစင်းရဲတွေခံပြီးတိုက်နေကြတာအဲ့ဒီချိန်မှာလဲဒီမိုကရေစီနိုင်ငံသားကြီးများကလည်းကိုချင်းစာတရားတွေနဲ့ဒုက္ခရောက်နေတဲ့လူတွေမတိုက်နိုင်တဲ့လူတွေခလေးခလောက်တွေအားလုံးကိုသူတို့ UK နိုင်ငံအော်စတြေးလျနိုင်ငံကိုခေါ်ပြီးတော့အခြေချနေတိုင်ပွဲပေးပြီးကူညီကယ်ဆယ်ဖိမကူညီထားကြတာဒီလိုသွားနေတာကမ္ဘာကြီးကစဉ်းစားဖို့အဲ့တော့ကျွန်တော်တို့ကလုံးဝအာဏာရှင်တွေဆွဲချထားတဲ့အမျိုးဘာသာသာသနာငါလူမျိုးမှကြီးမြတ်တယ်ငါဘာသာမှကြီးမြတ်တယ်ငါမှငါဆိုတဲ့ငါဥမငါခင်တယ်ဆိုတဲ့အတွေးခေါ်ကနေ globalization လို့ခေါ်တဲ့ကဘာသူကဘာသားညီကိုမုံတမများအဆင့်ကိုရောက်နေတဲ့လူရဲ့စဉ်းစားပုံတွေကွာဟနေတာဘာမှမတူဆန်းဘူး
ဒါကြောင့်ကျွန်တော်တို့က UK နိုင်ငံမှာနေပြီး UK နိုင်ငံစနစ်နဲ့သွားပြီးတော့ NUG ကိုဝေဖန်နေတယ်ဆိုရင်ဒါအဓိပ္ပာယ်မရှိမတရားလုပ်နေတာဒါမတရားပြောတာဗျာမဖြစ်မှမဖြစ်နိုင်ဘူးလား NLD ကလွတ်တော်ကိုယ်စားလှယ်တွေကို UK အတွေးခေါ်နေတယ်ကျွန်တော်ကဝေဖန်နေတယ်ဆိုကျွန်တော်မတရားပြောတာမဖြစ်မှမဖြစ်နိုင်သူတို့မှမသိတာဆရာနာရှင်အောက်မှာကြီးပြင်းလာပြီးသူတို့က NLD မှာလွတ်တော်အမတ်လုပ်ပြီးပြီးတော့ထူးခြားတာကလည်း NLD ကလွတ်တော်အမတ်တွေဆိုတာအားလုံးသိကြတဲ့အတိုင်းပဲအချို့ကနိုင်ငံရေး background လည်းမရှိဘူး NLD ကောင်းစားလာမှဝင်ပါလာကြပြီးတော့လွတ်တော်အမတ်တွေဖြစ်နေကြတဲ့လူတွေကငါကိုယ်တည်းကဘာမှလည်းမသိဘူးဘာဒီမိုကရေစီ background မှလည်းမရှိဘူးဘာနေတာခံမရှိဘူးဒီချိန်မှာသူတို့တွေတလွဲတွေဖြစ်နေကြတာကိုကျွန်တော်တို့ကနားလည်ပြီးပြီးပြုပြင်ပြီးပြီးထောက်ပြပြီးအပြုသဘောနဲ့ပြောပြီးဒါကိုဖြောင်းပြပြောဆိုပြီးတစ်စိတ်ကြီးတစ်စိတ်ချင်းပြောင်းလဲဖို့ပဲကျွန်တော်တို့ကဝိုင်းဝန်းတိုက်တွန်းလို့ရမှာသူတို့ဒီပြောချင်တာက NLD မှမဟုတ်ဘူး NUG မှမဟုတ်ဘူးကြိုက်တဲ့လူအခုကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရကိုလာပြီးဥဆောင်အင်းပြဿနာတက်မှာပဲဘာအားလုံးကအတွေးခေါ်အတူတူပဲကိုချင်းချင်းကြည့်မယ်ဗျာလက်တင်ရသတော်ခေါ်မယ်ဗျာအချင်းချင်းကြည့်ရှုကြမယ်ဗျာစောက်ရှောက်ကြမယ်ဗျာဒီစနစ်ကပဲသွားမယ်ဗျာသူတို့စနစ်သိလည်းမထွေတတ်ဘူးသိလည်းမသိဘူးအဲ့တော့အာနာရှင်တွေလောက်ထားတဲ့စနစ်အတိုင်းပဲအော်ယဝတာလုံးတင်တယ်ယဝတာငါတို့လည်းဖွဲ့မယ်မဝတာလုံးတင်တယ်ငါတို့လည်းပကဖဖွဲ့မယ်ပအားဖဖွဲ့သူတို့ကသူတို့ပဲစဉ်းစားတာဟာအဲ့ဒါဆိုဘယ်လိုလုပ်မလဲငါတို့လူပဲခတ်မယ်ဟာခတ်နေဆိုတဲ့နေရာမှာလေလွတ်တော်ကိုယ်စားလှယ်ဆိုတာဥပဒေပြုဖို့ကြွေးထားတာအခုလွတ်တော်ကိုယ်စားလှယ်ဒီအားလုံးအုပ်ချုပ်ရေးတွေမှာခန့်နေရတယ်လွဲနေပြီဟို NUG ကလွတ်တော်ကိုစလေဆိုတာဥပဒေပြုရင်လွတ်တော်မှာထိုင်ရမှာအုပ်ချုပ်ရေးကပြည်သူဝန်ထမ်းတွေနဲ့တသက်သီးသန့်ဖွဲ့ရမှာအဲ့တော့တော်လိုင်းရေးကာလဖြစ်တော့သူ့လူသူခန့်ပြီးတော့ပါကဖဥက္ကဋ္ဌတွေပါလာဖဥက္ကဋ္ဌတွေမြို့နယ်လွတ်တော်ကိုစလေတွေပါအဲ့ဒီလွဲနေဒါမဲ့လွဲနေတာမို့သူတို့လည်းဒါပဲလုပ်တတ်တယ်သူတို့လည်းဒါပဲလုပ်တတ်တယ်သူတို့လည်းဒါပဲသိတယ်သူတို့မှမသိတာအဲ့တော့တခြားလူလာရင်လေအဲ့ဒီမဟုတ်ဗျာတခြားပါတီကတခြားအဲ့တို့လည်းတို့လူတွေပဲဆွဲထည့်အောင်မှာဘာဖြစ်လဲဒီအချင်းစိရိုက်တွေအားလုံးကအတူတူပဲဖြစ်နေတာဘာဖြစ်လို့လဲအမျိုးဘာသာသာသနာဆိုတဲ့အတိုင်းဝိုင်းအောက်မှာကြီးပြင်းလာကြတာငါမငါငါဥမငါခင်နေဆိုတဲ့ကျွန်တော်တို့ရဲ့အာနာရှင်အတိုက်အဝိုင်းပေါ့အာနာရှင်ရဲ့အုပ်ချုပ်ရေးရန်ရတဲ့လူမှုအဖွဲ့အစည်းမှာငါဥမငါခင်နေအဆင်မရှိသေးတာငါနိုင်ငံသားအဆင်တော့မရောက်သေးဘူးငါပြည်နယ်သားအဆင်မရောက်သေးဘူးကဘာသူကဘာသားအဆင်ရောက်ဖို့အဝေးကြီးလိုသေးတယ်မိတဲ့ကဘုမင်းကမင်း background ကပါလေ RID ဟုတ် RID ဆို RID ချင်းတွေ့မယ်မင်း background ကပါလေ NLD ကတော့ NLD ချင်းချင်းပေါင်းမယ်မင်း background ကပါလေနိုင်ငံရေးသမားတက်ကြွတော်သူထောင်ကြချင်းချင်းကိုယ်ငါတို့ချင်းချင်းပေါင်းမင်း background က88အုပ်စု96အုပ်စု84အုပ်စုအေးငါတို့ချင်းချင်းပေါင်းမယ်ကိုနဲ့အတွေ့အကြုံပဲစဉ်းစားနေအားလုံးကိုတို့အင်တယောက်ထိမတွေးလာနိုင်ဘူးဘာတော့ဒီအောက်မှာကျွန်တော်တို့ကကြီးပြင်းလာကြတာအာနာရှင်ကလည်းပိတ်ထားတာအဲ့တော့သူ့နာမည်ဘာစွာမိလဲမသိဘူးဒီလားသိတဲ့လူများကျွန်တော်ရေးပေးပါကျွန်တော်လည်းနာမည်မှားမှာပြောအခု Republican Party ကဒေါ်နယ်ထရန့်ကို challenge လုပ်နေတယ်တပါရလောက်တယောက်ကအိန္ဒိယနိုင်ငံအိန္ဒိယຫນွယ်ဘွားနော်အသက်30ဆို40ပဲရှိသေးတယ်ဘီလီယံနာတစ်ထည်နော်သူကအသက်24နှစ်မှာဒေါ်လာ6သိန်းလောက်ဝင်ငွေရှိနေပြီ2009ခုနှစ်မှာအဲ့ဒီဘောသူလုပ်ငန်းတွေလုပ်သွားတာအခုဘီလန်နာဖြစ်နေပြီနော်ဒေါ်လာတန်း10ဘီလီယံလောက်ရှိတဲ့လုပ်ငန်းကြီးတခုကိုဦးဆောင်နေပြီဖီကန်ဗီဗက်ရမတ်စ်ဝါမီသူကို UK US media တွေကောက်ကောက်ဝိုင်းဖဲ့နေတာကျွန်တော်အရက်စကားပြောတာ US media တွေကောက်ကောက်ဝိုင်းဖဲ့နေတယ် तू ကလက်ရဆုံး Donald Trump တော့ဆိုတယ် तू ပြောတဲ့စုံကူနေရ Donald Trump နဲ့ဆိုတယ် तू ကတကယ်လက်ရဆုံးအဲ့တော့ media က तू ကိုဖဲ့တဲ့တခုကိုကျွန်တော်ဥပမာပေးခြင်းလားကျွန်တော်ပြောတဲ့ကနတော့ကဘာသူကဘာသားအတွေးနဲ့ဖဲ့တာ तू ကအသက်20နှစ်တနှစ်လား24နှစ်လားမသိဘူးအဲ့ဒီချိန်မှာ तू ကဝင်ငွေရနေပြီဒေါ်လာ6သိန်းခွဲလောက်တစ်နှစ်ကိုဝင်ဝင်ရှိနေပြီသူ့ဘဏ်ထဲမှာပေါ့အဲ2010ကျတော့ဒေါ်လာ4သိန်းလားမသိဘူးရှိတယ်။ तू ကလည်းပြောတယ် तू ကတမနာလောင်းထဲမှာအနှစ်20ကျာ तू ကဝင်ငွေစည်းရင်းကိုကြီးညာထားတာ तू တယောက်ပဲရှိတယ်။ဘယ်တမနာမှာ तू ကြီးညာထားတာ तू ဝင်ငွေကိုဝင်ထွက်နေဒါကြောင့်အဲ့ဒါမီဒီယာသိသွားတာ။အဲ့ဒီချိန်မှာမီဒီယာ तू ကိုထောက်တယ်။အဲ့ဒီအကွက်ကိုပဲကျွန်တော်ပြောချင်တာသူတို့ရဲ့နိုင်ငံရေးကိုကျွန်တော်စိတ်ဝင်စားဘူး။မီဒီယာ तू ကိုဗာမေးလဲဆိုတော့မင်းအဖက်20တက်တင်နေ21လား24လားမသိဘူးအမမင်းမဝင်ဝေ6သိန်းခွဲလား2သိန်းခွဲလားမသိရှိနေပြီဒေါ်လာနော်ဒေါ်လာရှိနေပြီဘာကိစ္စဂျွန
ဂျိုးဆော့ရော့စ်ဆော့ရော့စ်ဖောင်ဒေးရှင်းကပေးတဲ့စကောလာရှစ်ရှင်းနေတဲ့ဟိုလောတက်မဲ့ကြောင်းစကောလာရှစ်ဒေါ်လာ5000တန်စကောလာရှစ်ကိုမင်းလျှောက်တာလေမရှိစင်းရတဲ့ immigrant တွေနိုင်ငံခြားကအခုမှရွှေ့ပြောင်းလာတဲ့သားသမီးတွေအခွင့်အရေးကိုမင်းပါတို့လူယူတာလဲဆိုတဲ့မေကွန်သူ့ကိုထောက်တာပြောချင်တာကမင်းအေးလို့ကလင်ကချင်းလုပ်ပြီးတော့ချမ်းသာလာတဲ့လူကသမရမဖြစ်သင့်ဘူးဆိုသူ့ကို ethic အရာကျင့်ဝတ်ရမီဒီယာဖဲ့တာဒါအရေးစကားလည်းပြောမီဒီယာနှွာတာ MSNBC မှာသူ့ကိုဗျူးတာအဲ့ဒီသမရအလောင်းကလည်းအဲ့ဒီကရတူတယ်မဲ့ဘသူ Master Rama Ramas Wami အမလေးပြာချက်တူရင်းနေဆိုတဲ့ဆက်ဆက်တိမခံအောင်ပြန်ပြောတာမီဒီယာကိုပက်ကနေပက်ကနေပြောတာအင်္ဂလိပ်စကားလည်းမှွန်တယ်သူအမေရိကန်မှာမွေးရတာဟုတ်ဘီလီယံနာတတိလေးသူအဲ့ဒါမဟုတ်ဘူးသူအမျိုးဆုံးပိုက်ပြောနေတယ်အဲ့တော့ဟိုကပြောတယ်ဒါအချက်လက်မင်းအဲ့ဒီအချိန်မှာအသက်24နှစ်မှာမှန်နေမင်းတောင်းတက်တယ်သူကမင်းရှင်းနေပွဲတက်မှာဒီမှာစကောလာရှစ်ပေါ့နော်ထောက်ပံ့ကြီးဒါပေမဲ့မင်းမှာပုံမှန်ဝင်ငွေမင်းအစင်းကြီးညာထားတာအရာဒေါ်လာ6000 6000ခွဲဝင်ငွေရှိနေတာဒေါ်လာ5000ကိုမင်းပေးနိုင်ရဲ့သားနဲ့ဘာဖြစ်လို့သူများရမယ်စင်းရဲသားအခွင့်အရေးကိုမင်းအဲ့ဒါလူယူတာလေစင်းရဲသားဆိုတာလေ तू ကဘာနဲ့ထောက်လဲ immigrant နဲ့ထောက်တာနိုင်ငံသားကအခုမှရွှေ့ပြောင်းလာတယ်နိုင်ငံသူကကဘာသူကဘာသားအတွင်းနဲ့တွေးတာလေအဲ့ဒီလူတယောက်ရဲ့ရမယ့်အခွင့်အရေးကိုမင်းကဘာလို့လူယူတာလဲဆိုတာအဲ့ဒါကို तू ကယက်ဆိုအမေ तू တကယ်ယူထားတာယက်ဆိုဖြစ်ရင် तू ကွဲတော့မှာအဲ့တော့ तू အဲ့ဒါအမျိုးဆုံးပတ်ပြီးတော့ရံရံဖြစ်တာပေါ့ဗျာဘာမှလို့ပြောရင်တော့ပြန်ပတ်တာပေါ့တော်တော်စိတ်ဝင်စားစရာကောင်းတယ်ဒါပေမဲ့ तू ကအချင်းတော့မဟုတ်ဘူးเนาะအသက်24တဲ့အခါ6ဘင်းတစ်ကိုဒေါ်လာ6ဘင်းကိုဝင်ငွေရှာနိုင်တဲ့လုပ်ငန်းတစ်ခုကိုလုပ်ပြီးအခုဒေါ်လာ10ဘီလီယံလောက်တန်တဲ့လုပ်ငန်းကြီးကိုဥဆောင်နေတဲ့တထေးကြီးဘီလီယံနာတထေးသောသမရလုံးဝင်ပြိုင်မှာတကက်ကွန်ဆာဗေးတစ်တကက်ကွန်ဆာဗေးတစ်ဗယ်လူနဲ့တကက်လက်ရပဲသူကဒေါ်နယ်ထရန့်နဲ့တော့ပြင်းနေတယ်အခုပြောတာတွေကဒါပေမဲ့သူ့မှာတော့ပြည်သူကတော့အယံမကြိုက်ပါဘူးသူ့ပါတီမှာတော့သူက6ယောက်ထဲမှာအနောက်ကပဲပြင်းနေတာပဲဒါပေမဲ့သူ့ကိုဝိုင်းပေးကြတယ်အင်္ဂလိပ်စကားမှွန်နေတာမှတခါတည်းပတ်တာမှပြည့်ပတ်ဆက်ပြန်ပတ်မနေ့နားထောင်ယူရတဲ့သူစကားကိုပြောချင်တာကကျွန်တော်ကပြောတဲ့ globalization ဆိုတဲ့အဆင့်ကိုကျွန်တော်တို့ကရောက်နေပြီ။ကဘာသူကဘာသားဆိုတဲ့အဆင့်ကိုရောက်သွားပြီ။ပြောချင်တာကကဘာသူကဘာသားဖြစ်တဲ့အတွက်လူလူကြီးဖြစ်တာကိုနားတယ်။သူများတွေမတရားလုပ်ခံရတာကိုနားတယ်၊ကိုချင်းစားတယ်၊အကြောက်လဲကူညီပေးတယ်၊ဝိုင်းပြီးတော့အားပေးတယ်။ဒါပေမဲ့ကဘာမှာလိုက်နိုင်ရမယ်နိုင်ငံတကာတွေလိုက်နိုင်ရမယ်တန်တမန်လှုပ်ထုပ်လုံးကြီးတွေဘာညာကွိကွာတွေရှိတယ်ဥတီတွေရှိတဲ့ခါကြတော့သူစိတ်ရှိလက်ရှိမကူညီပေးရခြင်းဘူးနောက်ပြီးတော့သူတို့ကူညီပေးမဲ့အဖွဲ့ကလည်းခိုင်မာတဲ့အဖွဲ့ဟုတ်မို့သူတို့ကလည်းမယုံကြည်သေးတာလေးလည်းပါမယ်ဒါမျိုးတွေပေါ့ဗျာနော်ဒါပေမဲ့ကိုချင်းစာတရားရှိတယ်အာနာရှင်ရောကိုချင်းစာတရားမရှိတာပေါ့အာနာရှင်ကလည်းဘသူ့ကိုချင်းစာလဲသူတို့အာနာရှင်အချင်းချင်းကိုပတ်ပင်တယ်ရောကျင်တာကဒီရောက်အာနာရှင်နဲ့ရုရှားအာနာရှင်ကမြန်မာပြည်ရဲ့စစ်အာနာရှင်မင်းအောင်လှိုင်ကိုပတ်ပင်းတယ်။သူတို့ကပြည်သူမို့သူတို့ကအာနာရှင်အချင်းချင်းကိုပဲစဉ်းစားတာသူတို့လူလူကျွန်တော်တို့ကသွားတဲ့စနစ်ကကြတော့ကဘာသူကဘာသားညီကိုမောင်နှမများကိုယ့်ရဲ့နိုင်ငံကဘာသူကဘာသားအဆင့် Global Citizen အဆင့်ကိုကျွန်တော်တို့ကစဉ်းစားနေတာ။ကျွန်ကျင်တာကကဘာနိုင်ငံသား global citizen ကိုကျွန်တော်တို့ကတက်လှမ်းနေတယ်။ကျွန်တော်တို့ဒီကမ္ဘာနိုင်ငံသားအဆင့်အဖြစ်ဒါကြောင့်နိုင် border ကိုဖွင့်ပေးတာလား။လာကြမင်းတို့ဒီမှာလာလို့မင်းတို့ဒီနိုင်ငံကို contribution မင်းတို့ပေးဆက်တယ်အလုပ်လုပ်ပေးမယ်ဝင်ငွေတွေပေးမယ်ဆိုရင်မင်းတို့ဝင်ငွေတွေပေးမယ်ဆိုရင်မင်းတို့ဝင်ငွေတွေမင်းတို့ချပေးမယ်ဆိုရင်ငါးနှစ်ပြည့်အောင်နေမင်းတို့ကိုငါတို့အမြဲတမ်းနိုင်ငံကိုပြီးနောက်တစ်နှစ်ပြည့်အောင်နေမင်းတို့နိုင်ငံသားပေးမယ် welcome ဖွင့်လာတာဗျာမင်းတို့ဥပဒေကိုလေးစားလိုက်နာပြီဒီနိုင်ငံကို contribution လုပ်ပေးမယ်ဆိုရင်မင်းတို့ကိုနိုင်ငံသားဖြစ်မဲ့ဒီဖွင့်ပေးလိုက်ပြီအဲ့လောက်ထိစဉ်းစားတာပြီအားလုံးဒီလူမျိုးစွဲမရှိတော့ဘူးဘာသာစွဲမရှိတော့ဘူးလူသားဆိုတဲ့ကဘာသူကဘာသားနိုင်ငံတကာကဘာနိုင်ငံသားအများအဖြစ်ပြင်ပြီးတော့တရားတော်ဖက်လက်တကင်ဖြစ်တဲ့စနစ်ကိုဥတည်သွားခြင်းဒီအဲ့ဒါကို democracy စနစ်လို့ကျွန်တော်တို့ဥသုံးနေတာအဲ့တော့အဲ့ဒီအစင်ရောက်မှုတဲ့ကျွန်တော်တို့ကအပိတ်ရှိတဲ့အမျိုးဘာသာသာသနာအောက်မှာနေခဲ့ရတာအဲ့ဒါမငင်းပါနဲ့မြန်မာနိုင်ငံမှာရှိတဲ့ဘာသာ၄ခုလုံးကသူတို့၄ဘာသာလုံးကသူတို့ဘာသာလောက်ကြီးမြတ်တာသူတို့ပဲအစ္စလမ်ကလည်းကမ္ဘာမှာသူတို့အကောင်းဆုံးသူတို့လောက်တော်တာသူတို့လောက်မြင့်မြတ်တာသူတို့လည်းသူတို့လောက်ဖြစ်တာသူတို့ပြောတယ်
ဘုရားဘာသာလည်းကဘာမှာသူတို့လောက်အကောင်းဆုံးသူတို့ဖရာလောက်အကောင်းဆုံးသူတို့သာသနာလောက်အငင်းမြတ်သူပြောတယ်ငိမ့်ချတဲ့ကဘာလို့ပြောတယ်ဟိန္ဒူကလည်းသူတို့လောက်ကောင်းတာသူတို့ပဲပြောတယ်ခရိယန်လည်းပြောတယ်အကုန်လုံးကအကုန်လုံးအဆုံးရောက်နေတာအဲ့ဒီစိတ်သက်ကိုအာနာရှင်ကရိုက်ထည့်ထားတာငါဘာသာမှငါတော်တယ်ငါဘာသာကလွယ်တခြားဘာသာကမစုံဘူးငါဘာသာကပဲမှန်ကန်တဲ့လမ်းကြောင်းနဲ့မှန်ကန်တဲ့ကျင့်စဉ်တွေကိုသွားတယ်ဆိုပြီးတော့အလုံးအမတန်အဟိုးပွဲကောင်းတဲ့မြန်မာနိုင်ငံမှာရှိတဲ့ဘာသာကြီး၄ခုလုံးကအဲလူမျိုးအလုံးအဲဘာသာဝင်အလုံးကအဲ့ဒီတိုင်းပဲထင်ထင်မြင်နေတာဒါမဲ့ကျွန်တော်တို့သွားတဲ့ Global Citizen မှာကကြတော့ဘာသာတရားတွေအလုံးဒီအထူးထူးပဲဘယ်သူမှပိုကောင်းတာလည်းမရှိဘူးဘယ်သူမှပိုဆိုးတာလည်းမရှိဘူးဒါဒီကျင့်စဉ်တစ်ခုအနေနဲ့ယုံကြည်ချက်တစ်ခုအနေနဲ့ပဲရှိတယ်ဆိုပြီးတော့သွားတာအဲ့လောက်ထိကျွန်တော်တို့ကအတွေးခေါ်ခွာသွားပြီတခါလူသားကိုလူသားလိုပဲမြင်ရမယ်ဆိုတဲ့အမြင်ရှိသွားတဲ့အခါမှာအကြမ်းဖက်မှုကိုလုံးဝအာမပီတော့တာအဲ့ဒီချိန်မှာလူတွေရဲ့ရုပ်ရည်ကြမ်းတမ်းမှုရုပ်ရည်ဆိုတာနှုတ်ကြမ်းမှုစိတ်ကြမ်းမှုတွေအားလုံးကိုဥပဒေနဲ့တခါတဖြည်းဖြည်းတဖြည်းဖြည်းကျွန်တော်တို့ကပြုပြင်ပြောင်းလဲပြီးထိန်းချုပ်လာတာဒါပေမဲ့တခြားအနေနဲ့လွတ်လပ်မှုတွေလည်းပေးထားတယ်လူတယောက်နဲ့တယောက်ကိုအနိုင်ချက်လုတ်တာခြိပါလက်ပါလုတ်တာအင်အားသုံးပြီးနနိုင်ကျင့်တာလက်ပါတာဆဲဆိုတာအဲ့ဓာတွေအားလုံးကိုကျွန်တော်တို့ကတဖြည်းဖြည်းတဖြည်းဖြည်းနဲ့လူကိုလူလိုပဲမြင်ဖို့လုပ်လာတာအဲ့ဒီအားမှာတစ်ဆင့်ကျွန်တော်တို့ဒီကိုမွေးဖွားလာတဲ့သားသမီးတွေကအစကောင်းတဲ့ဘက်ကနေပဲကျွန်တော်တို့ကစဉ်းစားပြီးသူတို့ရဲ့အုံနောက်တွေဖွင့်ပြီးသူတို့မှလည်း right ရှိတယ်ခလေးတင်ငယ်အခွင့်အရေးရတယ်ကျွန်တော်တို့ကပြုစုပြိုးထောင်ပြီးတော့သွားတဲ့အခါမှာကျွန်တော်တို့မြင်တဲ့အမြင်တွေနဲ့လုံးဝကွဲကျွန်တော်တို့ကအပိတ်မှန်နေခဲ့တဲ့လူတွေကအားလုံးဒီငါစကားမှငါစကားလူကြီးစကားပြတ်မပြောနဲ့မပါမပါကြည့်တာလေမပါကောင်းနဲ့မင်းကမိဘောက်မင်းကဘာလိုင်လာပြောနာလေမင်းမြေမျိုးမကောင်မိဘကိုစော်ကားတဲ့ကောင်ခံပြောတဲ့ကောင်အဲ့လိုဘဝကနေနေခဲ့တဲ့လူတွေအားလုံးကကျွန်တော်မနေ့ကပြောသလိုပဲအခုဒီမိုကရေစီနိုင်ငံရဲ့ဥပဒေနဲ့တာကျွန်တော်တို့လုပ်မယ်ဆိုရင်မြန်မာနိုင်ငံမှာရှိတဲ့မိဘတွေအကုန်လုံးထောင်ထဲရအောင်ဟာရှိတယ်။အဲ့လိုအတွေးခေါ်တွေကွာဟနေမှုကနေပြီးကျွန်တော်တို့ကဒီစနစ်ကြီးကိုတဖြည်းဖြည်းပြောင်းတဲ့အချိန်မှာအခုကကျွန်တော်တို့က transition ကာလပဲရှိတယ်။ကျွန်တော်တို့ကမျောလင့်နေတာ။ဒီမိုကရေစီကိုကျွန်တော်တို့သွားမယ်လို့ပြောတယ်။ဒီမိုကရေစီဒါမဲ့ဒီမိုကရေစီမှာဓာရီဓာရီဓာရီလောက်ရမယ်ဆိုတော့အသေးစိတ်မသိကြဘူး။အဲ့ဒါကိုကျွန်တော်တို့ဥခံစားနေရတာ။အဲ့ဒါglobal citizen ကိုကျွန်တော်တို့သွားမှာ globalization ကိုလွယ်လွယ်မပြောနဲ့ globalization ကအလကားရလာတာပေါ့ global citizen ကနေသွားတာ global citizen ဆိုတာသူနဲ့ကိုယ်နဲ့တန်းတူခွင့်ရတယ်အဲ့တော့ကိုကအဲ့လောက်ဒီသဘောထားကြီးဖို့အတွက်ကျွန်တော်တို့ glitch ရမှာလေအများကြီးရှိသေးတယ်ပန်းနာပေါ့ဒီလိုနိုင်ငံတွေမှာတော့ခွဲခြားမှုတွေရှိတယ်လို့လူမဲကိုလူမဲတွေကိုရဲတွေကအခုဒီမှတ်ပုတ်တင်စစ်ပြီးတော့နှိမ်ချပြီးဖမ်းနေရုပ်ရှင်ဆန္ဒပြခဏခဏပြဿနာတက်နေတာပလက်လိုက်မတန်လှုပ်ရှားမှုကြီးအကြီးကျယ်ကဘာကြီးမှဖြစ်နေတာဖြစ်ခဲ့တာဖြစ်လေဖြစ်နေစေဒါပေမဲ့အဲ့ဒီအမြင်ကိုပြောင်းယူတာပြောင်းလာတာပြောင်းယူလာတာပြောင်းဒါပေမဲ့အဲ့လိုပြောင်းလာတဲ့အခါကျတော့လူတိုင်းလူတိုင်းကဆင်းရဲတဲ့လူတွေကဒီကဘာကြီးကိုပဲဒီနိုင်ငံတွေကိုပဲပြုံလာတဲ့အခါကျတော့နယ်စပ်ပြဿနာကြီးတက်ပြီးတော့အမေရိကန်နယ်စပ်ဘော်ဒါကြီးမှာမက္ကဆီကိုနယ်စပ်မှာအခုကျွန်တော်တို့ UK မှာဆိုရင်ဒါအင်္ဂလိပ်ရေလက်ကြမှာပြဿနာကြီးတက်နေပြီပြောချင်တာကသူတို့ကိုကဘာသူကဘာသားအဖြစ်ကိုချင်းစားတယ်ဒါပေမဲ့လာသမားလူလည်းလက်မခံနိုင်ဘူးလေဟုတ်တော့ကိုယ်နိုင်ငံမှာရှိတဲ့အိမ်နဲ့ကိုယ်နိုင်ငံမှာရှိတဲ့ဝန်ဆောင်မှုလုပ်ငန်းကြောင်းနေထားကြောင်းနေရာတွေဆေးရုံနေထားတွေကြည့်ပြီးကိုကဆော့ရှော့ပေးနေတဲ့လူတစ်ထောင်ဗျာလူတစ်သိန်းလောက်ရောက်လာအဲ့ဒီလူကိုသိန်းကျော်ကိုသောင်းကျော်ကျွန်တော်ဘယ်မှာသတ်ထားမလဲအပြည့်ပြဿနာတွေကလည်းရှိပြန်ရောအဲ့ဒါတွေအားလုံးကိုသဟဇာတာပြအောင်ဥပဒေတွေနဲ့ထိန်းကြောင်းပြီးတော့ဗီဇာတွေအပေးယူတွေနဲ့လုပ်နေကြရတာဒါပေမဲ့ရည်ရွယ်ချက်ကတော့ globalization အဲ့ဒါကြောင့်ပါဖြစ်မယ်ငါတို့နိုင်ငံကိုသူတို့တွေမလာနိုင်အောင်သူတို့နိုင်ငံတွေကိုလည်းဖွံ့ဖြိုးတိုးတက်မှုအောင်ငါတို့လိုပဲစနစ်တွေခံစားကြရရင်အာဖရိကနိုင်ငံတွေမြန်မာနိုင်ငံတွေအာရှနိုင်ငံတွေကိုလည်းဒီမိုကရေစီစနစ်နဲ့ငါတို့လိုကြွယ်ဝချမ်းသာပြီးတရုတ်နိုင်ငံကိုလည်းလုပ်လာရင်ငါတို့စီလာစရာမလိုတော့ဘူးဆိုရင်ငါတို့လည်းလူမှုပြဿနာမတက်ဘူးငါတို့စီသဟဇာတာပြည်ပြည်သူလည်းချမ်းသာကိုလည်းချမ်းသာသူလည်းကြွယ်ဝကိုလည်းကြွယ်ဝအဲ့လိုနဲ့ငါတို့စီကမ္ဘာကြီးမှာကမ္ဘာမိသားစုဝင်များအနေနဲ့ one family one war
ကဘာတစ်ခုမှာမိသားစုတစုတည်းဆိုတဲ့စနစ်ကနေကုလသမဂ္ဂကနေသွားလာပြီးတော့စီးပွားရေးတွေဖွင့်ပြီးတော့တရုတ်ကိုဖွင့်ပေးလိုက်တယ်ကျိုးဆိုးတယ်တရုတ်လည်းတက်လာတယ်အခုလည်းဒါမဲ့အဲ့ဒီအာနာရှင်တွေကအဲ့ဒါဖွင့်ပေးလိုက်တာဖြစ်တယ်ကျွန်တော်တို့ခုနကမူရင်းသွားခြင်းနဲ့ one family one wall ဆိုတာမဟုတ်ပဲသူတို့အာနာရှိလာတာနဲ့သူတို့အင်အားရှိလာတာနဲ့ကမ္ဘာနိုင်ငံတွေကိုအင်အားသေးတဲ့အတိုင်းကြင့်ကျင်တဲ့စိတ်ဓာတ်တွေကိုပြန်လှုပ်လာတာအဲ့ဒါတွေကိုဒီဘက်ဒီမိုကရေစီနိုင်ငံကလှုပ်လို့ဝါဝါပြီးသူတို့ပြောင်းသွားပြီဒါမဲ့ဖြစ်နေတာကအဲ့ခံခဲ့ရတဲ့တရုတ်နိုင်ငံတွေအခုခံခဲ့ရတဲ့ရုရှားတွေကအဲ့ဒီစနစ်ကိုပြန်ကဘာကြီးကပြန်အကွယ်ကြောင်းပြန်ဖြစ်တာဒီနေ့အဲ့ဒါကဘာကြီးပြဿနာပဲအဲ့တော့ကျွန်တော်တို့တွေကိုဒီနိုင်ငံကိုဒုက္ခတွေဖြစ်မှာရလာစေခြင်းမြန်မာနိုင်ငံကိုစနစ်ပြောင်းပြီးတော့တို့လိုပဲကျွဲဝတဲ့စနစ်ဖြစ်အောင်ငါတို့ဝိုင်းဝန်းကူညီတိုက်မယ်ဆိုရင်တို့နိုင်ငံကျွဲဝချမ်းသာပြီးသူ့နိုင်ငံသူ့ဒေသသူ့ရင်ကျေးမှုနဲ့သူ့လူမျိုးတွေနဲ့သူပျော်ရှင်သွားရင်အဲ့လိုစီလည်းလာစရာမရှိတော့ဘူးအခုယိုရီးယားနိုင်ငံသားတွေလာပါဆိုတော့မလာဘူးမလေးရှားတွေဒီနိုင်ငံလာနေပါဒုက္ခတွေလာမခံဘူးမလေးရှားတော့သူကောင်းနေတာဒူဘိုင်းနိုင်ငံသားတွေခေါ်တော့မလာဘူးဂျပန်တွေစိတ်တော်မစိုးနေတော့ဘူးစင်ကာပူဒီနိုင်ငံမှာဒုက္ခတွေလာခံမယ်ဒါလည်းခံမယ်ဒါကိုကျွန်တော်ဆိုလိုချင်တာဒါပေမဲ့အဲ့လိုမျိုးကျွန်တော်တို့ပုံစံနဲ့ပြောင်းနေတဲ့အချိန်မှာတကယ့်အာဏာကိုငန်းငန်းတက်လို့ချင်းပြီးလုံးဝလိုက်ပြည့်အတွက်လည်းမကြည့်ဘူးလူမျိုးအတွက်လည်းမကြည့်ဘူးသူ့မိသားစုအတွက်လည်းသူမကြည့်ဘူးဗျာသူရဲ့သားသမီးတွေနောင်ရေးလည်းမကြည့်ဘူးဆိုလိုချင်တာကဥနေဝင်းရဲ့မျိုးဆက်တွေဟာယနေ့ပတ်စံမဲ့ချမ်းသာတယ်လူရဝင်သလားဒါကိုကျွန်တော်ထောက်ပြချင်တာတန်းရွှေရဲ့မျိုးဆက်တွေလည်းတနေ့အဲ့တိုင်းဖြစ်မယ်မင်းအောင်လိုင်မျိုးဆက်လည်းဒီတိုင်းပြောတိုက်ပြည်ကစီးရဲဆုပ်ပြတ်ပြီးသူတို့ကိုယ်တိုင်ဖြတ်စည်းတာမှတော့သူတို့မျိုးဆက်တွေလည်းဒီဆုပ်ပြတ်တဲ့နိုင်ငံမှာရေမတတ်တဲ့နိုင်ငံမှာစေဝါတုတွေရောင်းတဲ့နိုင်ငံမှာအစားသောက်အတုတွေရောင်းတဲ့နိုင်ငံမှာရေကျက်လေကျက်မီးကျက်လေကျက်နဲ့ဒုက္ခတွေမျိုးစုံရှိတဲ့နိုင်ငံမှာသူတို့လည်းဒီနိုင်ငံသားပဲလေသူတို့လည်းဒီလိုပဲခံစားရမှာပဲသူတို့လည်းမျက်နှာငယ်ခဲ့ရမှာပဲပြောချင်တာကဒီအာနာရှင်တွေကသူတို့ရဲ့သားသမီးတွေရဲ့နောက်မျိုးဆက်အတွက်ကိုပါသူတို့မစင်စားတဲ့အပြင်သူတို့ရဲ့ identity လို့ခေါ်တဲ့လူတွေရဲ့အထင်ကြီးလေးစားမှုဂုဏ်သိက္ခာတွေကိုပါအကုန်လုံးသူတို့ဖျက်ဆီးနေပြီးတော့သူတို့ရဲ့တကက်လောင်မြိုက်နေတဲ့လောဘဒေါသမောဟတွေနဲ့အကျံဖက်ခြင်းနဲ့စိတ်ကသူတို့မှာတဖွာဖွာပေါ်နေတာပြောချင်တာကတတ်မယ်ဖြတ်မယ်တတ်မယ်ဖြတ်မယ်လူအသက်တွေကိုလုံးဝမငဲ့ကွက်ပဲတကယ်တိတ်ဆန်တယောက်ကိုကြက်ကလေးခက်ကလေးဖမ်းသလိုမျိုးကိုတခါတည်းတတ်ဖြတ်နေတာဗျာနဲတဲ့လူအသက်တွေကိုမဟုတ်ပိတ်ဆက်နေရတာအဲ့လိုတတ်ဖြတ်ပြီးဝိုင်းလဲတိတ်ဆန်ကိုကျွန်တော်တို့တတ်တယ်ဗျာဦးကြက်ကိုလဲပဲလီလီနွားကိုလဲပဲလီလီရိုက်ပဲတတ်တတ်เนาะဘာတောင်မဲ့အဲ့ကြက်ကိုတတ်လို့နွားကိုတတ်လို့ဝက်ကိုတတ်လို့အရေးယူတာကဘာမှကြားဘူးလားအဲ့တော့ဘာဖြစ်မလဲအရေးမယူတဲ့အတွက်တားတက်ယုံမှလှုပ်တဲ့တရားဝင်အလုပ်တော်ရှိသေးတယ်တားတက်ပေးတာအဲ့ဒါမျိုးသူတို့လုံးနေတာတရိတ်ဆန်တွေကိုတိုက်ရင်ဘယ်သူမှအရေးမယူဘူးဒါတော့အခုကျွန်တော်တို့ wild life လို့ခေါ်တဲ့တောရဲတရိတ်ဆန်တွေကိုကာကွယ်တဲ့ကဘာကြီးမှာတောထဲမှာရှိတဲ့ရှားပါးမွေတွေရှားပါးကြားတွေရှားပါးချင်းတစ်တွေကိုတတ်ခွင့်မပေးတော့ဘူးအဲ့တော့ဒီ hari မျိုးတုံးတော့မှာဖြစ်တဲ့အတွက်အခုသူတို့ကတားတက်ယုံမှာလူတွေစားတော့ဖို့အတွက်ချက်တွေကိုတတ်တယ်ဝက်တွေကိုတတ်တယ်နွားတွေကိုတတ်တယ်စိတ်တွေကိုတတ်တယ်ငားတွေကိုတတ်တယ်ပဇွန်တွေကိုတတ်တယ်ရှင်သင်မြတ်တိရစ္ဆာန်တွေကိုရိုက်တက်ပြီးတော့စားတော့နေတဲ့ပုံစံမျိုးနဲ့လူတွေကိုတတ်နေတာဗျာကျွန်တော်ကလိုင်စင်ကငါတို့ဘယ်သူမှမဖမ်းဘူးဘတော်မှလည်းဘယ်သူမှလည်းအရေးမကြီးဘူးဒါဒီငါတို့ဒီလှုပ်ထုံလုံနေအရာအဲ့လောက်ဒီလောင်မြိုက်နေတဲ့သူတို့ရဲ့အတွေးခေါ်တွေနဲ့လုံးဝဘာကျင့်ဝတ်မှမရှိပဲဘာမှမစင်စားပဲလှုပ်ဆောင်နေကြတာပြီးတော့သူတို့ရဲ့သွေးအလင်းလင်းထနေတဲ့သူတို့ရဲ့လက်တွေကိုဘာသာတရားကိုအရေးခြုံပြီးဘာသာရေးသမားတွေလိုလိုသူတော်ကောင်းတွေလိုလိုသူတော်စင်တွေလိုဖျားကိုပဲကြည့်ပွားအောင်ဖရားတွေတဲဘာသာတရားကိုကြီးညိုလေးစေပြီးလေးစားပြီးဘာသာသာသနာကိုပြန့်ပွားတယ်ဆိုတဲ့အရေးတွေခြုံပြီးတော့သူတို့ကိုသူတို့ယသိစိတ်ဖြည်ဖရားစဉ်ရှေ့မှာထိုင်ပြီးတော့ဆုတောင်းနေကြတယ်ဖရားပန်းတွေရေဘူးရေကန်းတွေကတ်နေကြတယ်ဖရားစဉ်တွေပြောချင်တာကသားသမားတယောက်ဟာဒီနေ့ငါဝတ်တတ်မယ်ဒီနေ့ငါချက်တတ်မယ်sorry ပါကျွန်တော်စကားအချက်ကျန်နေဖြစ်ကုန်ပါဆိုတယ်အဲ့လိုလုံးပြီးတော့အချိန်မှာ तू ကဖျားစီရှိမှဆူတောင်းနေတယ်လို့မျိုးဖြစ်နေပြီကွာ
ဲ့လိုမျိုးအတွေးခေါ်အဲ့ဒီမျိုးအစိတ်ကနေကျင်းပြင်းလာတယ်ကျွန်တော်တို့မြင်နေကြတယ်တွေ့နေကြတဲ့အချိန်မှာကျွန်တော်တို့ရဲ့လူမှုအဖွဲ့အစည်းမှာအတူပြင်အတက်တင်ဖြစ်ပြီးစိတ်ကြမ်းလူကြမ်းတွေဖြစ်ကုန်ကြတာဒီတော့ကျွန်တော်ထောက်ပြတယ်တခိုးတယောက်တွေ့ဟာတခိုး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 ချာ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 ဝိုင်းဝိုင်းဝိုင်းတူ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 တခိုးလားမသိထမိန်ရုပ်တာမှန်းလားမသိ तू तू ရုပ်တာကထမိန်လောက်ရုပ်တာဗျာသူ့ကိုတခါတယ်လူသက်သမားလေးကိုပဲဟိုဝိုင်းထူကြဝိုင်းခွဲကြလောက်ကြထင်ကြတိတ်ဥပဒေမရှိသလိုရဲစခန်းမဖို့လောက်ချင်တာလောက်နေတာလူတိုင်းဖြစ်နေတယ်ဒါကားသမားတယောက်ကခလေးတယောက်တိုက်တာနဲ့ဘာမှန်းကိုမသိဘဲနဲ့ကားသမားမှားတာလားခလေးဘယ်သူမှမှားမှန်းမယ်ဟာကားကိုဝိုင်းရိုက်ပြီးခွဲပလိုက်မယ်မင်းကဘာကောင်းလဲမင်းကဘာကောင်းလဲဆိုတော့လူတွေအားလုံးရဲ့စိတ်တွေကကြမ်းတမ်းနေကြတယ်အဲ့ဒီရနေပြီးမှတော်လန်ရေးကိုပေါ်ပေါက်လာတဲ့ခါကျတော့မှုလို့အတိအပြီးပေါ်လာတဲ့ခါကျတော့အဲ့ဒီစိတ်တွေစိတ်တွေရနေပြီးတော့တယောက်တယောက်မနာလိုမှုတွေရှင်ပြိုင်မှုတွေငါခေါင်းဆောင်မလုပ်ရရင်ငါအဖွဲထောင်မယ်တပ်သားသမဂ္ဂဒီမှာလို့ပဲကိုမကိုသမဂ္ဂဥက္ကဋ္ဌမလို့ကိုယ့်ကိုနောက်တစ်ခုသမဂ္ဂထောင်တယ်ကိုဒီပါတီမှာဥက္ကဋ္ဌမလို့နောက်ပါတီထောင်တယ်အခုလေစစ်အုပ်စုပါလို့ပဲဒီမှာကိုစစ်ရေးချုပ်မရရင်ကိုယ့်ကိုနောက်တစ်ခုဖွဲထောင်ပြီးစစ်အုပ်စုချုပ်လုပ်တယ်စစ်ခေါင်းဆောင်လုပ်တယ်အဲ့ဒီစိတ်ဓာတ်တွေနဲ့ပဲကျွန်တော်တို့ကသွားတယ်အဲ့ဒါကိုကျွန်တော်တို့တို့အပြစ်ပြောလာမပြောဘူးပြောလို့မရဘူးဒီတိုင်းဖြစ်နေတာအဲ့ဒါကိုကျွန်တော်တို့အားလုံးဘာနဲ့ထိန်းချုပ်ရမလဲဥပဒေနဲ့ထိန်းချုပ်ရမှာအသိစိတ်ပြဋ္ဌာန်းရမှာလူတွေရဲ့လုံပိုင်ခွင့်တွေနဲ့ထိန်းချုပ်ရမှာဘယ်သူကဘလောက်လုံပိုင်ခွင့်ရှိတယ်အဲ့ဒီသူ့ရဲ့လုံပိုင်ခွင့်သူရဲ့တာဝန်ဝတ်တရားနဲ့ပို့ပြီးဒါကိုသူဝင်ပါလို့မရဘူးဆိုတာအတိအကျပြဋ္ဌာန်းထားရမယ်။အ ਨੇ ဆုံးတော့သဘောတူညီချက်တွေရှိရမယ်။အဲ့ဒါတွေမရှိဘဲနဲ့ကျွန်တော်တို့ဟာယနေ့ရွေးဦးတော်လာရေးဖြစ်တဲ့ချိန်မှာမြို့ပြအုပ်ချုပ်ရေးတွေတိဆောက်ဖို့စီတဲ့ချိန်မှာမြို့ပြအုပ်ချုပ်ရေးလုပ်ဖို့တဲ့ကျွန်တော်တို့ကဥပဒေအစင်းတည်းမရှိဘူး။နောက်တော့ရှေ့ဖွဲ့စည်းပုံကိုလည်းဖျက်သိမ်းထားပြီးတဲ့ချိန်ဘယ်ဥပဒေကိုယူပြီးတော့ဘယ်လိုအုပ်ချုပ်ရေးရန်တရားကိုတိဆောက်မယ်ပုံစံမျိုးမရှိဘူး။ကျွန်တော်တို့ကဖက်ဒရယ်ကိုလည်းသွားမယ်ပြောတယ်ဒီမိုကရေစီကိုလည်းသွားမယ်ပြောတယ်မြို့ပြအုပ်ချုပ်ရေးလည်းတည်ဆောက်မယ်ဆိုဘယ်ဟာကိုအခြေခံပြီးမြို့ပြအုပ်ချုပ်ရေးကိုလုပ်ပြီးအဲ့ဒီမြို့ပြအုပ်ချုပ်ရေးမှာလုပ်နေတဲ့ဖက်ဒရယ်အစိုးရတွေပြည်နယ်အစိုးရတွေမြို့နယ်အစိုးရတွေကဘလောက်ထိလုပ်ပိုင်ခွင့်ရှိတယ်လဲတရားဝင်တယောက် cross ဖြစ်မဖြစ်ဘာမှအသိစိတ်ပြဋ္ဌာန်းခြင်းညှိနှိုင်းခြင်းမရှိထုတ်ပြန်ထားခြင်းလည်းမရှိအဲ့ဒါလည်းတူတယောက်တစ်ဖွဲ့တည်းဘောနဲ့လုပ်လို့မရပဲအများဥပဒေရေးဆွဲတဲ့လူကလုပ်ပြန်ဖို့လည်းအနေထားကလည်းမပေးတဲ့အခါမှာအခုလိုဆူဆွေးမှုတွေတိုက်ခိုက်မှုတွေဝေဖန်မှုတွေဖြစ်လာကြတာအဲ့တော့ဟာငါလူကြီးပဲငါအစိုးရပဲငါလုပ်ချင်တာလုပ်မယ်ဆိုတဲ့စိတ်ဓာတ်တွေနဲ့အငါကြိုက်တဲ့လူငါခန့်မယ်ဟာငါမင်းတို့ကလည်းအဲ့လိုလာလုပ်လို့မရဘူးငါတို့ဒေသမှာငါတို့ဒေသဆိုင်ရာခေါင်းဆောင်တွေကသဘောမတူဘူးဟာမင်းတို့ကဒီမိုကရေစီလဲပြောသေးတယ်မင်းတို့အဲ့ဒါမျိုးတွေအငင်းပွားပြီးအဲ့ဒါကိုအခွင့်အရေးလူကြီးနဲ့အခွင့်အရေးသမားတွေကအကွက်ချောင်းတဲ့လူတွေကကောင်းကောင်းအဲ့ဒါကိုတတ်ထိုင်ပြီးတော့ညင်းတဲ့ခါကျတော့ညင်းရခက်ကိုသဘောထားကွဲမှုတွေဖြစ်တော့အဲ့တော့ဒါကိုကျွန်တော်တို့ကအဖြေရှာရမှာဒါကိုကျွန်တော်တို့အဖြေရှာရမှာကျွန်တော်ပြောသလိုပဲလွတ်တော်ကိုယ်စားလှယ်ဆိုတာပြည်သူရွေးတာမှန်တယ်ဒါပေမဲ့အုပ်ချုပ်ရေးရန်ရမှာမပါဘူးအစိုးရထွက်မှာလည်းမပါဘူး तू ကဘယ်ဖွဲ့စည်းပုံနဲ့အဲ့လွတ်တော်ကိုယ်စားလှယ်တွေအစိုးရဖွဲ့နေတယ်ပါလီမန်ဒီမိုကရေစီဖွဲ့စည်းပုံလားသမ္မတဖွဲ့စည်းပုံလားဘာမှမရှိဘူးကျွန်တော်တို့ကပြီးတော့မြို့နယ်အုပ်ချုပ်ရေးရန်တရားတွေကိုဘယ်ဖွဲ့စည်းပုံဘယ်ဥပဒေတွေပြဋ္ဌာန်းမှုနဲ့ဖွဲ့နေတာလဲအဲ့ဒီမြို့နယ်အုပ်ချုပ်ရေးရန်တရားတွေကလုတ်ပိုင်ခွင့်ကဘာလဲသူတို့ကိုဘဟုဝါလုတ်ပိုင်ခွင့်ကဘာလဲပြည်နယ်လုတ်ပိုင်ခွင့်ကဘာလဲပြည်နယ်မှာရှိတဲ့ဒေသလုတ်ပိုင်ခွင့်ကဘာလဲအဲ့ဒေသကလူကဘာတောင်းဘာမှမရှိဘူးကဲငါတို့အုပ်ချုပ်မယ်အဲ့တော့ top down သွားတယ်ဘိုးဦးစည်းစနဲ့ပဲငါတို့အစိုးရဖြစ်တယ်ငါဝန်ကြီးဖြစ်တယ်ဝန်ကြီးကနေမြို့နယ်တွေအားလုံးငါကြိုက်တဲ့လူငါခန့်မယ်ငါကြိုက်တဲ့လူခန့်ပြီးတော့ငါတို့ချမှတ်တာတယ်ငါတို့ဝန်ကြီးအဖွဲ့ရဲ့အစည်းအဝေးဆုံးဖြတ်ချက်ရရန်ကုန်ကြီးချမယ်အခွန်ကောက်မယ်ဒါလုပ်မယ်ဒါလုပ်မယ်ဒါပေမဲ့လူမျက်မျက်တတာလို့ဒါပေမဲ့သူတို့ကအဲ့လိုစဉ်းစားပြီးမယ်တန်တဲ့အဖွဲ့ကကြတော့ငါတို့မကျေနပ်ဘူးမင်းတို့အဲ့လိုလားအုပ်ချုပ်လို့ပဲရမယ်မင်းတို့ကဘာဥပဒေနဲ့အုပ်ချုပ်နေတာလဲအဲ့ဒါကိုနားလည်မှုပေးတဲ့တဲ့လူကတော့ပြဿနာမရှိဘူးဩဒါသူတို့အုပ်ချုပ်ပါသေးအဓိကနိုင်ဝိုင်းပြီးတာပဲနားမလည်ဘဲနဲ့သူကိုယ်တိုင်လည်းဒီယာဝင်ပါခြင်းတဲ့လူကကြတော့ तू နင်းပြီလေညီနဲ့ကကြတော့လေ तू နင်းတာလည်းမမှားပြန်အဲ့ဒါဒီနေ့ဖြစ်နေတဲ့ပဋိပက္ခပဲအဲ့ဒါကိုနောက်ဆုံးကြတော့အန်ယူဂျီကအသုံးမချဘူးလူတွေကမညီဘူးအမှန်မဟုတ်ဘူးအကုန်သုံးကြတယ်အကုန်လုံးမှန်တယ်ကျွန်တော်တို့မှတိကျတဲ့ဥပဒေမရှိဘူးတိကျတဲ့ပြဋ္ဌာန်းမှုမရှိဘူးကျွန်တော်တို့ဒီ blank ဖြစ်သွားတာ power vacuum ဖြစ်သွားတာပေါ့ကျွန်တော်တို့ဒီ
အာနာရှင်စနစ်ကိုရိုက်ချိုးမယ်အာနာရှင်ရဲ့အုပ်ချုပ်ရေးရန်တရားကိုရိုက်ချိုးမယ်လေရိုက်ချိုးခြင်းလေဒါပေမဲ့အဲ့ဒါကိုအစားထိုးမယ်အဖွဲ့ကအစင်းသိမရှိဘူးဘသူတွေရမှလည်းအဲ့ဒါကြိုးစင်းစားခဲ့တာလည်းမရှိဘူးဗျာအမျော်မြင်ကြီးစွာနဲ့ပြင်ဆင်ခဲ့တာလည်းမရှိဘူးအစင်းသိရေးဆွဲထားတာလည်းမရှိဘူးအခုကြမှာပဲဖုတ်ဘူးမိတိုက်ဟုတ်လားအန်ယူစီစီလို့ခေါ်တဲ့ဒီဂျူဒီရောဗျာသူတို့ပြောသလိုဒီဖက်တိုတို့ဒီဂျူဒီရောဆိုတာဒါကိုပြောချင်တာအဲ့လူတွေကလူတို့အခြေပြုအဖွဲ့အစည်းတွေတပိတ်ကော်မတီတွေအားလုံးပေါင်းပြီးသူတို့တွေကလူကြီးတွေဖြစ်ကုန်တယ်အမျိုးသမီးဥက္ကဋ္ဌဘာဥက္ကဋ္ဌညာဥက္ကဋ္ဌတွေဖြစ်ပြီးတော့သူတို့တွေကလည်းဘာမှဒါတွေအားလုံးကိုထက်စဉ်းစားတာမရှိဘဲနဲ့အဲ့လိုသွားပြီးစဉ်းစားတဲ့ခါကျတော့ဒါတွေကလည်းပြတ်ထန်ဖို့ဆိုတာအချိန်ယူရတယ်ဗျာနောက်ပြီးတော့အဲ့ဒါကိုတက်ကြွနားလဲတဲ့ပညာရှင်တွေဥပဒေပညာရှင်တွေရေးဆွဲရမှာခက်နေတာကအဲ့ဒီ NUCC ထဲမှာကောအဲ့ဒီလွှတ်တော်ကိုယ်စားလှယ်ထဲမှာကောအဲ့ဒီခေါင်းဆောင်တွေထဲမှာကောတရားမှဥပဒေပညာရှင်မရှိဘူးအကုန်လုံးရိုးရိုးလေးပြောရင်ထောင်ထွက်နေကြီးပဲဘာဖြစ်လို့လဲအာနာရှင်တွေကအဲ့ဒီခေါင်းဆောင်တွေအားလုံးကိုဒါကိုမွေးကိုနိုင်ကအစဒေါ်စင်မာအောင်အစအကုန်ထောင်ထွက်နေကြီးပဲပြောချင်တာဥပဒေကိုလည်းနားမလဲဘူးဥပဒေကိုလည်းတင် जा ခဲ့ရတာမရှိဘူးတော်တော်ကဥပဒေပညာရှင်ဖြစ်နေလဲဘဝကိုရက်တည်ခဲ့ရတာမဟုတ်သူတို့ဘဝကခက်ခက်ခဲခဲနဲ့ဒီမိုကရေစီတော်လာရေးခေတ်မှာအာနာရှင်တွေကဖိနှိပ်ပြီးတော့တို့ကျွန်တော်တို့အတွက်ထောင်ထဲမှာနေပြီးအမှန်တရားပဲရက်တည်ပေးခဲ့တဲ့စိတ်ဓာတ်ရှိတယ်ဒါပေမဲ့တို့ရဲ့ဘဝတွေထောင်ထဲမှာပြတ်တန်းကျန်းတဲ့ဘဝတွေနဲ့ပဲဒီလိုဒီဟာတွေအားလုံးကိုလင်းဆဲဖို့တို့လည်းမသိဘူးသိရင်လည်းဒါသိကြအောင်ဆောင်နေမှာပဲမသိဘူးဘာလို့ဒါတွေကဥပဒေပညာရှင်တွေရေးဆွဲရမှာတကြံလားလေပညာရှင်တွေတခြားဆွေးနွေးရမှာအစင်သက်လည်းမရှိဘူးအဲ့ဒီတကြံလားနဲ့လေပညာရှင်တွေကလည်းအခု NUCC မှာလည်းမရှိဘူးရုပ်စွာဆုံး CRPH မှာတော့မရှိဘူး CRPH မှာလုပ်နေတဲ့လွှတ်တော်ကိုယ်စားလှယ်အားလုံးကိုလက်ချိုးယူလိုက်ဥပဒေဘောရထားတဲ့လူဘယ်နှယောက်ပါလဲပညာရှင်ဘယ်နှယောက်ပါလဲမရှိဘူးသူတို့ဘဝမှာမြန်မာနိုင်ငံမှာဖျက်ဆီးခဲ့တဲ့အာဏာရှင်တွေကိုတော်လှန်ခဲ့တဲ့အာဏာရှင်ကိုတော်လှန်တဲ့စိတ်ဓာတ်နဲ့ဒီမိုကရေစီစိတ်ဓာတ်တော်လှန်ရေးစိတ်ဓာတ်တွေတော့အပြည့်ရှိတယ်။အနစ်နာခံခြင်းစိတ်တွေရှိတယ်။သူတို့ဘဝတွေအားလုံးထောင်တွေကျခံရတဲ့ဘဝတွေပြန့်ခံခဲ့ရတဲ့ဆင်းရဲခံခဲ့ရတဲ့နှိပ်စက်ခံခဲ့ရတဲ့အဲ့ဒါအမှန်ပဲ။ဒါပေမဲ့အဲ့လောက်တည်းမလုံလောက်ဘူးလေ။ခါတိုင်းရင်းသားတွေကလည်းဆွဲထားတာရှိတယ်။ FCDCC အဲ့တိုင်းရင်းသားတွေဆွဲထားတာကလည်းနှစ်ပေါင်းများမွဲသာဆွဲထားတယ်။ဒါပေမဲ့အိမ်မှလည်းအသေးစိတ်ပါမှာပါကျွန်တော်လည်းမသိဘူး။အဲ့တော့အဲ့ဓာဒီအားလုံးမှာအခုကမသိတဲ့လူနဲ့မတက်တဲ့လူနဲ့အခုအချင်းချင်းဆရာလုပ်ပြီးတော့ငင်းကြကုန်နေကြတာအဲ့လိုပြောလို့နှိမ်ပြောတာမဟုတ်ဘူးဒါနိုင်ငံတိုင်းဖြစ်မှာအသွင်ကူးပြောရေးကာလလေးဒါကျွန်တော်လည်းမတက်ဘူးဘယ်သူမှမတက်ဘူးဆိုတော့ဒါအသွင်ကူးပြောရေးကာလဒါဆိုရင်တိုင်းပြည်တည်ငြိမ်တဲ့ခါကျရင်တော့တိုင်းပြည်မှာရှိတဲ့နိုင်ငံရေးမှာမပါတဲ့ပညာရှင်တွေဘာမှအများကြီးရှိတယ်ဒါပေမဲ့သူတို့ကစစ်အစိုးရကိုလည်းစောက်တယ်ဒီဘက်ကိုလည်းမလာကြဘူးသူပြည်ထဲမှာတော့အေးစီအဲ့ဒီလူတွေအားလုံးလည်းမပါရဲဘူးအဲ့ဒီပညာရှင်တွေကိုဖိတ်ခေါ်မယ်ဆိုတော့တို့အာနာရှင်ကိုကြောက်တဲ့ဆိုတော့ကျွန်တော်တို့ပန်လာမပါပါရဘူးပြဿနာကကျွန်တော်တို့ကလောက်ရကံရတော်တော်ခက်တာပြည်တွင်းမှာရှိပြီးတော့အာနာရှင်ကိုကြောက်တဲ့ကြောက်လို့အဲ့ဒီပညာရှင်အစ်စ်တွေနော်မပါရဲတာထားအောင်နိုင်ငံတကာရောက်နေတဲ့မြန်မာမျိုးဘွားပညာရှင်တွေလည်းမပါရဲဘူးဘာလို့လဲအာနာရှင်နဲ့ပြဿနာတက်မှာဆိုတော့ဘာလို့လဲဒီဥစ္စာဒီဖွဲ့တဲ့ဟိုသတ်ပါပြီးနောက်ကျော်ရပဲခိုးကြောင်ခိုးဝဲပါပါအာနာရှင်သိသွားရင်အာနာရှင်အညှိုးတေးနဲ့တို့ကိုမမာပြည်ပြည်ပြန်လာလာတော့သူမိသားဒုက္ခပေးမှာလို့ဒါတွေကိုကြောက်ရုံမပါကြအဲ့တော့ကျွန်တော်တို့ဒီတိုင်းပြည်မှာရှိတဲ့တကယ်နားလေတက်ကြွနေအရင်မြင့်အားလုံးကိုသုံးဖို့အခွင့်အရေးမရဘူးဖြစ်နေတယ်။ဒါကြောင့်ဒီအငင်းပွားမှုတွေအားမလို့အားမလျားဖြစ်မှုတွေဖြစ်လာတာ။အဲ့ဒါကိုပြည်သူကိုနားလေအောင်မရှင်းပြပဲဟာမင်းကသုံးမကြဘူးမင်းကသုံးမကြဘူးဘာလို့သုံးမကြလဲမင်းလာအုပ်ချုပ်လဲသုံးမကြဘူးပဲ။ဒီချိန်မှာ NUG ကိုဘသူအုပ်ချုပ်ဒီပြဿနာတက်မှာအခုဝေဖန်တဲ့လူကိုသူ့ခေါင်းဆောင်တွေလည်းသူလည်းပြဿနာတက်မှာဘာဖြစ်လို့လဲအဲ့ဒီကျွန်တော်ကတော့ပြောတဲ့အခက်ခဲတွေရှိနေတယ်ဥပဒေတွေပြဋ္ဌာန်းမှုတွေရှိနေတယ်ဒီပါဝါတွေကိုဘယ်လိုဘယ်လန့်လုပ်မှာလဲဖက်ဒရယ်အစိုးရဝန်ကြီးတွေကဘယ်လောက်ထိပဲပါဝင်ခွင့်ရှိပြီးတော့ပြည်နယ်အစိုးရတွေကဘယ်လောက်လုပ်ပိုင်ခွင့်ရှိမြို့နယ်အစိုးရတွေကဘယ်လောက်လုပ်ပိုင်ခွင့်ရှိပြီးဘိုးဦးစီးစနစ်နဲ့သွားတယ်ဖြစ်နေတယ်တို့ချုပ်ကပြောတယ်အဝန်ကြီးကတဲ့ဘာပြောတာဆိုတာမကြိုက်ဘူးပေါ့ဥပမာအတိမူကြီးစီမှာဒါလည်းရှိတာပဲရှိတယ်ရှိတာပေါ့အဲ့လိုရှိလို့သူ့ကိုစိတ်ဆိုးမစိတ်ဆိုးဘူးလေအာနာရှင်တော့တော်သေးတယ်ဘာလို့ဒီမူချင်းနေပဲအဲ့တော့ဆိုလိုချင်တာကကျွန်တော်တို့ဒီမိုကရေစီစနစ်ကိုကျွန်တော်တို့အပေါ်ဝတက်လှမ်းနေတာဖြစ်တဲ့အတွက်က
global citizen ဆိုတဲ့ကမ္ဘာနိုင်ငံသားအဆင့်ကိုရောက်ဖို့ကျွန်တော်တို့တက်လှမ်းဖို့သွားနေတာပဲရှိသေးတယ်။အဲကမ္ဘာနိုင်ငံသားဖြစ်နေတဲ့လူတွေအတွေ့အကြုံတွေတော့ဘလို့မှရှင်းလို့မရဘူး။ထင်ပြလို့ပဲရမယ်။အတွေ့အကြုံတွေပြောပြရမယ်။နောက်သူတို့ရဲ့တာဝန်ဝတ္တရားခွဲဝေမှုတွေပြောရမယ်။အဲ့တော့ NLD မှာလည်းသူမှလည်းရွေးချယ်စရာမရှိဘူး။ကျွန်တော်တို့ဖြည့်ပြီးပြောပြမယ်။သူကလည်းဒေါ်တော်လိုင်းကြီးကိုစကြည့်ပြီးတော့ဒီစစ်အုပ်စုကိုနှွာခြင်းတဲ့ခါကျတော့သူ့လူနဲ့သူချတာပေါ့။သူ့လူနဲ့သူချတော့သူ့လူပဲသူယုံတော့အဲ့ဒီလွှတ်တော်ပြည်သူတွေမဲပေးထားတဲ့ဥပဒေပြုတ်ရမယ်လွှတ်တော်အမတ်တွေအားလုံးကိုအုပ်ချုပ်ရေးတွေရောက်ကုန်လက်နက်ကင်တဲ့အဖွဲ့တွေဖြစ်ကုန်ထောက်ပူကြီးလမ်းကြောင်းတွေဖြစ်ကုန်ပတ်စံခွဲဝေးကြီးလမ်းကြောင်းတွေဖြစ်ကုန်အဲ့မှာအငင်းပွားမှုစားတာဒါကိုကျွန်တော်တို့ကဘယ်လိုလုပ်မလဲတွားရင်းနဲ့တဖြည်းဖြည်းပြုတ်ပြင်းယူပြီးတော့စောစောကပြောတဲ့ဖွဲ့စည်းပုံတွေစောစောကပြောတဲ့ဥပဒေအတိအကျပါဝါအာဏာခွဲဝေမှုတာဝန်ဝတ္တရားခွဲဝေမှုတွေအတိအကျအတတ်နိုင်ဆုံးအကြံပြင်ပြဋ္ဌာန်းဖို့လိုအပ်တယ်ဒီလိုပဲသွားရမှာရှေ့လျှောက်အများကြီးတိုင်းမျိုးလာအောင်ပါဘာဖြစ်လို့လဲအာနာရှင်ကိုဖယ်ရှားပြီးတဲ့အခါမှာအာနာရှင်နေရာမှာဝင်အုပ်ချုပ်မဲ့လူတွေကငကိုစနစ်ကိုပဲတဖြည်းဖြည်းမှေးယူပြီးတော့အဲ့စနစ်ကိုတဖြည်းဖြည်းပြောင်းမှရမှာရုပ်ပြကြီးပြောင်းဖို့ကလည်းစနစ်အသိလည်းမရှိဘူးအဲ့ဒါရေးဆွဲဖို့ကလည်းကျွန်တော်ပြောသလိုပညာရှင်မြောက်များစွာကနေအချိန်ယူပြီးရေးဆွဲရမှာငင်းကြကုန်ကြရမှာအများကြီးရှိတယ်အဲ့တော့ပြောစရာပဲအဲ့တော့ global citizen တဲ့ဘလိုပဲ citizen ဆိုတာပါလေကဘာနိုင်ငံသားအဲ့ဒီကဘာနိုင်ငံသားဖြစ်တဲ့အတွေ့ခေါ်ကနေကျွန်တော်တို့ဒီဒီမိုကရေစီစနစ်ကိုတည်ဆောက်ကြပါကျွန်တော်ကငင်းကြခုန်ကြတဲ့လူဘယ်သူမှမမာပါဘူးတခုပဲပြောစရာရှိတယ်အဲ့ဒါကိုအကြောင်းပြပြီးတော့ဘယောကမပါဘူးတော့လို့ရတယ်မတိလို့မှားကြတာမတိလို့ငင်းကြခုန်ကြတာဆိုရင်ကျွန်တော်တို့ကဘာမှအပြစ်မပြောဘူးအကုန်မှန်တယ်ဘယောကမပါကြီးအဲ့ဒီအာနေချက်ကိုအဲ့ဒီအခက်ခဲကိုပယောဂပုံစံနဲ့ဝင်ခွဲတာမျိုးဝင်ပြီးနှောက်ရှက်တာမျိုးဒေါ်လာရေးကိုစုလို့မရအောင်အဟန့်တားလုပ်တာမျိုးဆိုရင်တော့အဲ့ဒီလောက်လာမဲ့သူမြည်သူကိုမစိုးကျွန်တော်တို့ကတော့ပြက်ပြက်သားသားထောက်ပြဝေဖန်ပြောဆိုပြရမှာပဲကြိုးစင်တာကစောင့်ကြည့်နေကြတာပဲပယောဂမပါကြီးဆိုတော့ကျွန်တော်စောစောကပြောတဲ့အတိုင်းကျွန်တော်တို့ဒီမသိဘူးလေအချင်းကြီးလည်းမပေးဘူးလေပေးထားချက်ဆိုတော့ဒါကိုပြောချင်တာဒါပေမဲ့အဲ့ဒါကိုအကြောင်းပြပြီးတော့ဝေဖန်ကြတာတယောက်တယောက်ပြောဆိုကြတာလက်ခံတယ်တစ်ချက်ပုံကူရေးမပါကြီးပါစင်နဲ့မတိုက်ခိုက်ကြီးနှစ်ချက်ကိုထိလက်ရောက်အသက်အန္တရာယ်ပေးလောက်တဲ့အထိမလုပ်ကြီးအဲ့ဒါဆိုရင်တော့ဘယ်သူမှမမှားဘူးဆက်သွားပယောဂပါလာတယ်ပယောဂဆိုတာစစ်အာဏာရှင်တွေရဲ့ပယောဂတွေရန်သူဘက်ကလူတွေရဲ့ပယောဂတွေတော်လိုင်းကြီးကိုမအောင်မြင်ခြင်းပဲလို့တော်လိုင်းကြီးကိုနှောက်နှေးအောင်လှုပ်ခြင်းနဲ့ပယောဂတွေပါလာရင်တော့ဒါအချိန်နေအချိန်ခါရကြောင်းကြကြရေမငုတ်ဘူးအဲ့ဒီအချိန်ကြာရင်တော့ဘသူကိုမစိုးကျွန်တော်တို့ကမြင်မြင်တဲ့အတိုင်းပြောပြရမှာပဲဘာလို့တော်လိုင်းကြီးအကျိုးကိုရှိရှိပြီးကျွန်တော်တို့ကပြောကြရမှာအခုချိန်ထိကတော့ဘယ်သူမှမမှားပါဘူးဒီလိုပဲကျွန်တော်တို့သုံးသပ်ရမှာကျွန်တော်တို့ပို့ပြီးလေးလာဖို့လိုတယ်ပို့ပြီးသဘောထားကြီးကြဖို့လိုတယ်ပို့ပြီးတော့ပုတ်ကူကြီးတွေမဆန်ကြဖို့လိုတယ်ပြီးတော့အမှန်အတိုင်းပြောဆိုပြီးဖို့လိုတယ်ကိုရက်တီဖို့အတွက်သူတပားကိုတိုက်ခိုက်ပြီးမင်းအသုံးမကျလို့မင်းအသုံးမကျလို့မင်းငါ့ကိုဒုက္ခပေးလို့ငါသလိုရက်တီရတယ်ဆိုတာမျိုး ਨੇ မချစ်ကပ်သေးသေးချင်ဘူးမင်းလည်းဒီတိုင်းသွားတယ်မင်းမှန်တယ်ငါလည်းဒီတိုင်းသွားမယ်ငါမှန်တယ်ပုံစံနဲ့ပဲသွားတယ်ကျွန်တော်ပြောတာရှင်းရှင်းလေးနော်ကိုရက်တီခြင်းလို့တီရှိနေပြီးသားသူများကိုအခြားလူကိုအခြားအဖွဲ့အစည်းကိုအပြစ်တွေထိုင်ပြောပုတ်ကလက်ညှိုးထိုးအသုံးမကျဘူးငါ့ကိုရန်ရှာတယ်ဆိုပြီးတော့
ကိုယ်ရည်တည်မှုကိုဖန်တီးမဲ့အစားမင်းကမင်းလည်းမှန်နေငါလည်းငါမှန်နေတယ်လို့ငါလုပ်တယ်မင်းကိုလည်းငါမပုတ်ဘူးအဲ့ဒါမျိုးပုံစံနဲ့ချင်းကတ်တာမျိုးကိုကျွန်တော်တို့ကအပြည့်အဝ welcome ကျူဆိုတယ်တော်လန်ရေးဟာမြည်သူမှမူပိုင်စီးကွင်းမရှိဘူးလူတိုင်းနဲ့ဆိုင်တယ်လူတိုင်းရဲ့အခွင့်အရေးဖြစ်တယ်ဒါပေမဲ့သူများကိုနင်းချေပြီးသူများကိုပုတ်ခတ်ပြီးသူများကိုအပြစ်ပြောပြီးငါပဲကောင်းတယ်မင်းမကောင်းဘူးဆိုတဲ့ပုံစံနဲ့ငါလုံးရမှန်တယ်ဆိုတာမျိုးချပြတာမျိုးကိုတော့လက်မခံဘူးမင်းလည်းမှန်လဲငါလည်းမှန်တယ်မင်းနဲ့ငါနဲ့အတွေ့အကြုံမတူဘူးဒါပေမဲ့ငါတို့ဘုံအတူတူပဲဆိုတဲ့ပုံစံနဲ့ချင်းကပ်တဲ့မြည်သူကိုမဆိုကျွန်တော်တို့ welcome ကျူဆိုတယ်မပုတ်ခတ်ချင်းဒါပြလို့လေအနေထားကအားလုံးကအတူတူပဲတမှုပုံမှုရှုနေဒီလူအတိုင်းဝိုင်းကြီးကြမှာအတူတူတရေတဲ့တမြေတဲ့နေကြခဲ့ကြတဲ့သူတွေဒီလူအတိုင်းဝိုင်းကြီးနဲ့15နှစ်အနှစ်20အနှစ်30ဝေးကွာနေတဲ့ကျွန်တော်တို့တော့ကျွန်တော်တို့မှာအမြင့်တွယ်နေတဲ့ဒီလူအတိုင်းဝိုင်းရဲ့အကျင့်စရိုက်တွေယနေ့ဒီရှိနေတယ်အဲ့တော့ဒီလူအတိုင်းဝိုင်းမှာလည်းနေအဝေးကိုမသွားနိုင်ပဲဒီလူအတိုင်းဝိုင်းထဲမှာပဲရှိနေတဲ့လူတွေဒီလိုမျိုးစဉ်းစားနေတာဒီလိုမျိုးတွေးခေါ်နေတာဟာအဲ့ဒါဗမာအချင်းမဟုတ်ဘူးမြန်မာအချင်းလည်းမဟုတ်ဘူးမြန်မာနိုင်ငံသားအချင်းလည်းမဟုတ်ဘူးဖြစ်ကိုဖြစ်နေတဲ့အာဏာရှင်တွေစနစ်တကျလုပ်ထားတဲ့အချင်းပဲမြန်မာလူမျိုးနဲ့လည်းမဆိုင်ဘူးဗုဒ္ဓဘာသာနဲ့လည်းမဆိုင်ဘူးအစ္စလာမ်နဲ့လည်းမဆိုင်ဘူးတခြားလူမျိုးနဲ့လည်းမဆိုင်ဘူးဒီလူတိုင်းတိုင်းမှာလူတိုင်းရှိနေတဲ့အချင်းအဲ့ဒါဒီလူတိုင်းဝိုင်းကနေဝေးကွာပြီးကျွန်တော်ကတော့ပြောတဲ့နိုင်ငံဆိုတဲ့လူအတိုင်းဝိုင်းကိုရောက်နေတဲ့ဒီမိုကရေစီနိုင်ငံကြီးထဲမှာအနှစ်20အနှစ်30ရောက်နေတဲ့ကျွန်တော်တို့တွေတော့အဲ့ဒီအခြေခံရှိနေတယ်။ဒါကြောင့်ဒီနိုင်ငံမှာလာကြည့်ပြီးမြမလူအတိုင်းဝိုင်းနဲ့လုံးဝကင်းကွာပြီးအဆက်ဆက်မရှိတဲ့ဒီနိုင်ငံမှာမွေးဖွားတဲ့ကလေးတွေနဲ့ကျွန်တော်တို့ရဲ့နေတိုင်းပြဿနာတက်နေတာ။အခုကျွန်တော်ပြောတဲ့စကားကိုဒီနိုင်ငံမှာရောက်ရှိနေတဲ့မိဘတွေအကုန်လုံးလက်ခံမယ်လို့ထင်တယ်။နေတိုင်းကျွန်တော်တို့ပြဿနာတက်နေတယ်။လုံးဝအစင်းစားဖို့ခြင်းမတူဘူး။ကျွန်တော်တို့ကကျွန်တော်တို့မှာရှိနေတဲ့အမြင့်တွယ်နေတဲ့ဒီအကျင့်ဆိုးတွေတို့မှာမရှိဘူး။တို့အကျင့်နဲ့တို့ဘဝနဲ့တို့ကျွန်တော်တို့ကအဲ့ဒီအကျင့်ဆိုးတွေကယနေ့ထိရင်ထဲမှာရှိနေတယ်။ဒါဆိုအတုမြင်အသက်တင်နေလीမြန်မာနိုင်ငံမှာအသက်30 40 ठी ကြီးပြင်းခဲ့ရတယ်။ကျွန်တော်တို့ရဲ့အခြေခံအုတ်မြစ်ကဘာမှဒါကြောင့်လဲကျွန်တော်တို့မြန်မာအရေးကိုယနေ့ကိုနိုင်ငံကိုလူမျိုးယနေ့ထိစောစောတမန်ဝင်ပြောနေတာ။ဒီကလေးတွေစိတ်ဝင်စားဘူး။ဒီပပြောလို့တော့ကိုလာလာလိုက်တာတို့ယင်ထဲမှာမရှိဘူး။ဘာဖြစ်လို့လဲတို့နဲ့မှာမဆိုင်ဘူး။ကျွန်တော်တို့အမြင်ပြနေတာဒါကြောင့်ဒီနေ့ညနေပေးခြင်းတဲ့ message ကြီး global citizen မှာကဘာသူကဘာသားကဘာနိုင်ငံသားအဲ့ဒါဒီမိုကရေစီရဲ့အထင်မှရည်မှန်းချက်ပါအဲ့ဒီ global citizen ဖြစ်ဖို့ကဘာသူကဘာသားတွေကိုညီကိုမောင်နှမပုံစံဆက်ဆံဖို့ကိုချင်းစာဖို့တဲ့သူတို့မှာဥပဒေတွေမျိုးစုံဖြစ်နေအဲ့ဒီဥပဒေတွေအားလုံးဒီကျွန်တော်တို့ယနေ့ကိုးကားနေသောလူအခွင့်အရေးများဖြစ်တယ်။ကုလသမဂ္ဂပြည်ညာစာတမ်းများဖြစ်တယ်။ကျွန်တော်တို့ရဲ့မူရင်းအခွင့်အရေးများဖြစ်တယ်။ဒါကိုကျွန်တော်တို့ဥတည်လာတာ။ဒါလေးတွေကိုကျွန်တော်မိမောက်ထုတ်တင်ပြလိုက်ရပါတယ်။အားလုံးမင်္ဂလာပါ။ကျေးဇူးများကြီးတင်ပါတယ်။အချိန်ရရင်ရတယ်လို့ကြောက်ပြီးမှာပါကျွန်တော်ခီးသွားမှတ်တမ်းစနေပြီနော်မနေ့တည်းကကျွန်တော်နိုင်ငံတကာအကြောင်းတွေစပြောနေပြီအခု global citizen အကြောင်းပြောပြီမကြခင် global airport ကိုရိုက်ပြမှာပါအားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်